ပြင်လာပါရှင်ဒီနေ့2029ခုနှစ်ဇူလိုင်လရှိရေမြန်မာတက္ကသိုလ်ထောင်359ခုနှစ်ဝါဆိုလပြီစနေနေ့ညပိုင်းလွတ်လပ်တဲ့အာရှတန်RFA ရေမြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့RFA ရုံးဝဲကနေတိုက်ရိုက်ထုတ်လည်နေပါပြီဒီမှာတက်စုအောင်ပါမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ကတန့်စီဦးပါဒီနေ့ကိုစက္ကန့်ပိုင်းပြင်ကြောပြပေးပါမယ်ဒီနေ့ပြီးဆက်တွေ့မြင်မြန်ချက်ထဲမှာတော့ ကျွန်တော်တရားရတော်ဗျာဟုတ်တော့ဦးပြည်တော်စုလွတ်တော်ရောက်ထားပြီဖြစ်တဲ့အတွက်ကိုကျွန်တော်ချက်ပါပါနောက်တစ်ပတ်လောက်တော့ကျွန်တော်တို့ဟိုတဲ့ပြည်သူလွတ်တော်ဥပဒေကျမ်းမျိုးသားလွတ်တော်ဥပဒေကျမ်းစီစပေးမယ်လို့ကျွန်တော်ထင်ပါတယ်ဗျသက်သွေးဥပဒေကိုပြင်ဆင်တဲ့ဥပဒေကျမ်းနဲ့ပတ်သက်ပြီးပြည်သူလွတ်တော်ဥပဒေကျမ်းကော်မတီအဖွဲ့ဝင်ဦးနေမျိုးထုံပြောတော့တာပါသတင်းမျိုးပြော
ကျန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်မြို့နယ်ရွှေညောင်ပင်ဟောင်းမှတ်တိုင်နီမှာမလီကဝိုင်းဘီအက်စ်၃၀ခုနဲ့ဝိုင်းဘီအက်စ်၅၅ရှင်တိုင်မှုကြောင့်ဒီနေ့ထိတည်ဆုံးသူ၁၀ဦးရှိတယ်လို့သိရပါတယ်ဝိုင်းဘီအက်စ်၅၅ရှင်မောင်းမောင်းနိုင်ကိုရှင်မစင်မစင်မောင်းနေမှုလူတေမှုစတဲ့ပုံမှန်တွေနဲ့ထောင်ကျက်နေနေရေစခန်းမှာအမှုဖွင့်ထားတယ်လို့ရှင်မှုစစ်ရဲအုပ်ချုပ်မှုကပြောပါ
UNDS ရင်မောင်မောင်နိုင်ဟာမြောက်ကလာစေယုံမှာဒီနေ့နေ့လယ်ကတိတ်ဆုံးခဲ့ပါတယ်။ရင်တိုင်းမှုကြောင့်နေရာတွင်တိတ်ဆုံးသူ၅ဦးရှိခဲ့ပြီးစေယုံသွားတဲ့လမ်းမှာ၄ဦးတိတ်ဆုံးခဲ့ပါတယ်။တန်ရာရရှိသူ၃၄ဦးဟာအင်းစိန်စေယုံနဲ့မြောက်ကလာစေယုံတို့မှာလက်ရှိဆေးကုသမှုခံယူနေတာဖြစ်ပါတယ်။ ကျန်ကုန်တိုင်းဒေသကြီးလမ်းမန်းဆက်သွယ်ရေးဝန်ကြီးဂျော်နီလာကျော်ကမနေ့ကဖြစ်တဲ့ရင်တိုင်းမှုဟာကိုရကိုယူစနစ်နဲ့မောင်းနှင်နေတဲ့ စေကူတမှုခံယူနေတဲ့သူတွေထဲမှာចောင်းသားတအုပ်ပါဝင်ပါတယ်။တရှိမော်ဘီမီဒီယာတက္ကသိုလ်အထူးပြည့်စွဲနေတဲ့ဝိုင်းဘီအက်96ရင်လိုင်းနေရာမှာအများပိုင်းရင်လိုင်းတစ်ခုပြန်လဲပြည့်စွဲပေးဖို့နဲ့ចောင်းကားစီစဉ်ပေးဖို့ကိုလည်းရန်ကုန်တိုင်းဝန်ကြီးဒေါ်နီလာကျော်ထံတောင်းဆိုထားတယ်လို့သိရပါတယ်ရှင်။ချင်းတွင်းမြို့ရဲ့မြစ်တပ်မှုကြောင့်သကိုင်းတိုင်းဒေသကြီးမြို့နယ်ခုနှစ်မြို့နယ်
Lesielo, Sagana K the Ine Penlenia Chatai Uzi Tanamu, Usawi Li Franka Piovare. Candido, Homelano, Pombiero, Molaido, Kaliwa, Mingino, one of Chibion, a busy in Anzuga, Chaw, the Seneco in Anzuga. And Homelan, the set the in Pombiama, Lee, in one of the in Chevy or Shia, Nisashi Dawana. Milu Juma, the one near the woman, you know, Ilanjong Javio, the Cheshire. Hongji Jonin, Sadin Jonima, K. the Isaganugu, Puli Tarajo. Candine, Homelan Unirima, Sadin Jon, don't the Chongo, Yaipi Tavare. ကဲဒေးစကန်တွေမှာပြောင်းရွှေ့နေရသူတွေအတွက်ဆန်းနဲ့ရိတ်ခါတွေအပြင်ကဲဒေးဒစ်စီတွေလည်းထောက်ပံ့ပေးထားပါတယ်။နေအင်ချက်ပြီးပြောင်းရွှေ့ရသူတွေအတွက်နေအင်တလုံးကိုချက်တစ်သိန်းလုံးနဲ့ထောက်ပံ့ပေးထားလို့သိရပါတယ်။ချင်းတွင်းကြီးရပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကစပြီးခန်းနီးမြို့နယ်ကနေစတင်မြင့်တက်လာခဲ့တာပါ။နောက်ပိုင်းမှာတခြားမြို့နယ်တွေကိုပါစီးရီဝင်ရောက်ခဲ့တာဖြစ်ပါတယ
กระเช้าที่เนี่ยจะนั่งนี่ดูแลเดชามาย่าแต่กลางเช้ามาตัวมาตัวลาจาวูจะนั่งเชียร์สายดีตาโกเกย์สิทธานาจอมว่าตีไปเลยไปเลยแม่เนี่ยไม่ตีเนี่ยคุณลูกกาลามิวมาย่าแต่เช้ามาตัวมาตัวลาจาวูปีดูเรตรีจูเซนเจียอ่ะตีไปแล้วว่าเราสุดเจียวว่าโอ้ช่วยมูอุนอดีกาเปียวไปเลยย่าแต่กลางตัวบุมาลุยาบุบายาไอ้บุบอ่ะคู่หนึ่งเงี้ยเชียร์เนี่ยมันก็เชียร์มาแล้วจีอาเปียวได้จ้ะ มาตัวเราตีโนบาร์เลยที่เมื่อหนึ่งเงี้ยเชียร์เนี่ยก้าวมาดีเลยว่าลุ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 
Naomi, Sharusa, Sai, Jayarine, Tanai Nulega, Ocho Yemuri, Tito, Ye Sai, Tana Saya, Tao and Shidurine, Dresson Dema, Tanai Tata Samuga, Ti Pegela, Chitelo, Tiabare, Nemi, Shilin, Sawyame, Tengala, Tizaburo, Matia, Ulo, Biobare,
ပုံမှန်အချင်းဒေသခံတွေဟာနေကင်းဘက်တွေမှာတွာလာလောက်ကိုင်းလေးရှိကြပြီးညတကောင်အချိန်မတော်တွာလာတာတွေမရှိကြောင်းနဲ့တက်ဆိုင်ရာအုပ်ချုပ်ရေးမှုအဖွဲ့တွေကိုအတိမပေးဘဲမတင်ကလို့ဆိုပြီးဖန်ဆီးစစ်ဆေးတာတွေမလုပ်ဖို့တင်ပြခဲ့တယ်လို့ဝါရဆုကျေးရွာအုပ်ချုပ်ရေးမှုကပြောပါတယ်တနိုင်းမြို့နယ်ကကရရင်တပ်မဟာနှင့်နဲ့ထိဆက်နေတဲ့မော်နယ်တွေမှာနိုင်ငံတော်အခွင့်မရတဲ့တရားမဝင်ရ
Baba, let she deny little Lamboga, Warasu, Jumbonka, Lawa, Sari, Yoripama, Pidangan, we go die kite, teaching, and a die body, Chiboram, she did be made, Lutuana, Muro, Nepani, Lutia, Varishin. The Kangine, Sidwin Unit, Tavan get the Iskanga Lare, Muslim Kunau, Kene, Wangi Baldajan, Tauti, Songa, Muni Padabi, so necessary if we're disisting the Lutia Vare. Muslim go Tavan get the Iskangani, Sidwin Yubo, Kosan Lare, Yashine. တက်ဆိုင်ရာတာဝန်ရှိသူအားလုံးကိုအရေးယူဆောင်ရွက်တော့မှာဖြစ်တယ်လို့စစ်တွေခရိုင်ရဲတပ်ဖွဲ့မှုဒုတိယရေးမှူးကြီးဝန်ထောင်ကပြောပါတယ်။လက်လာတော့ကျွန်တော်ရဲစခန်းလေးနဲ့ရာရေးယူပါပါဗျာ။ခေါ်လာတဲ့ရဲတွေမဟုတ်ဘူး။ရေးကြီးကြီးကြီးကိုရေးယူပါမှာဖြစ်ပါတယ်။ဒီတော့ဒီစုံစမ်းစစ်စစ်ဖွဲ့ပြီးတော့ဖွဲ့ပြီးတော့ဆက်နေပါတယ်။ပြီးခဲ့တဲ့ဇူလိုင်လ၄ရက်နေ့ကတ
ဒီနေ့ကျွန်တော်တို့ရဲ့ဆောင်ရွက်နေတဲ့ကိစ္စဖြစ်တာကြောင့်စုံစမ်းစစ်ဆေးအဖွဲ့ကိုသူတွေဖွဲ့စည်းဦးဆောင်စစ်ဆေးနေတဲ့ဆိုတာထုတ်ဖော်ပြောလို့မရကြောင်းလဲဒုတိယရေးမှူးကြီးဝန်ထောင်ကပြောပါရခင်ဗျာ။ ပေါ်မှာဆောက်ကြတီးကိုအာမခံပေးလို့ရတဲ့ပုံမှာအဖြစ်ပြင်ဆင်ထားတဲ့ဥပဒေမူကြမ်းကိုပြည်အောင်စုစစ်တော်ရဲ့တရားဝင်ဝက်ဆိုက်မှာမနေ့ကထုတ်ပြန်ထားပါတယ်။အဲ့ဒီဥပဒေကြမ်းကိုအမြန်ဆုံးဆွေးနွေးအတည်ပြုဖို့မျှော်မှန်းတယ်လို့ပြည်သူ့လွှတ်တော်ဥပဒေကြမ်းကော်မတီအဖွဲ့ဝင်ဦးနေမျိုးထွန်းကပြောပါတယ်။အမကံပေးနိုင်တယ်ဆိုတဲ့ကိစ္စထည့်ထားတယ်ဗျာ။နောက်ပြီ
ဒီနေ့ကျွန်တော်တို့ကတော့နိုင်ငံစီမှာပဲရှိနေနိုင်သေးပြီးတည်သူလွတ်တော်နဲ့အမျိုးသားလွတ်တော်ဥပဒေကြမ်းကော်မတီတွေစီကိုမရောက်သေးဘူးလို့ပြောပါတယ်။စက်တွေဥပဒေကိုပြင်ဆင်တဲ့ဥပဒေထံမှာပုံမှန်66ကြာတင်တဲ့အမှုဖွင့်တိုင်စားခံရသူတွေကိုအာမခံပေးဖို့အပြင်အဲ့ဒီပုံမှန်66ကြာတင်တဲ့အမှုဖွင့်မှုအတွက်စက်တွေဝန်ကြီးဌာနရဲ့ကြိုတင်ခွင့်ပြုချက်ယူစီရမလိုအောင်လည်းပြင်ဆင်ထားပါတယ်
ဒီနေ့ကျွန်တော်တို့အူတရားကိုချောက်လန်တောင်းယူတာအနိုင်အချက်ပြုတာမတရားတားဆီးကန့်ကွက်တာအတေးချက်တာနှောက်ချက်တာမလျော်ဩစာသုံးတာချင်းချောက်တာတွေလုပ်ရင်သုံးနှစ်ထက်မပိုတဲ့ထောင်နှံဖြစ်စေငွေနှံဖြစ်စေတန်ရရလုံးဖြစ်စေစမှတ်ခံရမယ်လို့ကြားထန်ထားပါတယ်အဲ့ဒီဆက်သွယ်ရေးဥပဒေပုံမှန်ဆက်ကြောက်ကားဒီနေ့တရားစွဲခံရသူ 82ဦးရှိပြီးအဲ့ဒီအထက်မှာသတင်းမီဒီယာသမားတွေလည်းပါဝင်နေပါတယ်ရှင် ဒုလတ်တဲ့အာရှတဲ့ RFA Radio စီစဉ်တွေကိုထုတ်လင်းပေးနေပါတယ်အခုဆက်လက်ပြီးမေးမြန်းချက်တွေကိုထုတ်လင်းပေးပါမယ်သက်သွေဥပဒေကိုပြင်ဆင်တဲ့ဥပဒေအကြမ်းကိုပြည်တော်စုလွှတ်တော်ရဲ့တရားဝင် website မှာဂျူလိုင်လ9ရက်နေ့ကဖော်ပြထားပါတယ်အဲ့ဒီဥပဒေအကြမ်းမှာပုံမှန်66ကာကြီးကိုအမှတ်ခံပေးလို့ရတဲ့ပုံမှန်အဖြစ်ပြင်ဆင်ထားပါတယ်အဲ့ဒီဥပဒေအကြမ်းနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်ဥပဒေအကြမ်းကော်မတီအဖွဲ့ဝင်ဦးနေမျိုးထွန်းကို RFA တင်တော်ကိုကျော်စိုးလင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဒီအခုလေပြည်တော်စုလွှတ်တော်ရဲ့ website မှာဒီ သက်သွေဥပဒေကိုပြင်ဆင်တဲ့ဥပဒေအကြမ်းကိုတင်ထားတွေ့လို့ပါဆရာဆရာတို့ဒီဥပဒေအကြမ်းကော်မတီအနေနဲ့ရောလက်ခံရရှိတာပြီလားဗျာ ကျွန်တော်ကြည့်ရတဲ့လောက်ကတော့နိုင်ကလက်ထဲပဲရောက်ထားပုံရသေးတယ်ဗျ။ဒီနာမည်ဖွင့်မဲ့အပတ်မှာကျွန်တော်တို့ပြည်သူ့လွှတ်တော်ဥပဒေကျမ်းတော်လကောင်မျိုးသားလွှတ်တော်ဥပဒေကျမ်းတော်လကောင်ပြန်ချပြီးမှာချပြီးသိမကြလောက်ပါဘူး။ဒီဥပဒေကကျင်နာကနေချင်းဆိုတော့လေအဲ့ဒီဥပဒေကျမ်းမှာသက်သွေဥပဒေရဲ့ဘယ်ချက်တွေကိုအဓိကထားပြီးပြင်ထားတာမျိုးပါလဲဗျ။ဟုတ်ကဲ့။အဲ့တော့အမကန်ပ
who shot out of Bahabu, so Seru Nino, Eddie Poma, but the Botan, you see that Seat or Seat Ure, the Botavia. Not Ure, the Bora, Tenora, Tenora, Swinney, like the Chima,
ကျွန်တော်ပြောခဲ့မှုနဲ့တင်းတဲ့ဒီပြည်တယ်နေနဲ့ကိုဘယ်လောက်ချနေလဲစတဲ့အတိုင်းတော့မှကျွန်တော်တို့ကြည့်အောင်ပါဗျာကျွန်တော်ရောက်လာပြီဆိုရင်ကျွန်တော်တို့မေးရတယ်ကြီးဗျာဒီတဲ့ရေးခေါ်မယ်ဗျာရှင်းနေရုံရုံခေါ်မယ်ဗျာကျွန်တော်ဟိရတဲ့ကြားလာတာပေါ့တဏ္ဍာရီလုံးကသူတို့ဘယ်လိုတွေလုံနေလဲဆိုတဲ့အတိုင်းတော့မှမူတည်ပါတယ်ကျွန်တော်ပြောချင်တာကတော့ဒီမှုဆိုင်ရာဥပဒေပုံ
ชาวลามะนะอะเมียซงตรงนี้ที่ส่วนชาวลามะชิมะนิวชาแม่กวยตะกูอ่ะไม่ซิมะไม่นี่มะไม่ใช่หรอตรงนี้ที่ผิดเสียสุดอ่ะตู้เนี่ยลุเตลุเตลุเตปอมาหอถ่าอ่อโหโหตู้เสร็จแล้วมันมาเลยลุดอ่ะจ้างเส้นเต็มไม่ใช่อูสุไม่ไม่ทันเลยปีไหนผิดเสียสุดแล้วตรงนี้ที่ผิดเสียสุดแล้วตะโบก็จนเราอ่ะดีซินญินตรงเตียได้อายถ่าพี่รอดูมาเส้นซ้าနိုင်เลยบ่เนี่ยอ๋อกูลุดอกูปริญญากอมพิวเตอร์ไม่อยากเตียวสุดแล้วเบเชิงเราตรุ
ဟုတ်ကဲ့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 
ုံနောက်တဲ့ပြင်ဆင်မှုဖြစ်နိုင်တယ်လို့ဆရာတူတဲ့အနေနဲ့ပြောလို့ရမှာဗျ။ဟိုခုနပြောသလိုကိုခရီးသွားတဲ့နေရာမှာတော့သူစည်းသူကောင်တော့လေရှိဖို့လိုတာပေါ့။ပြောရရင်တော့ဟိုတတိယမီဒီယာပေါ့နော်ဟိုဒီကျွန်တော်တို့နိုင်ငံမှာ Facebook ဆိုတဲ့ site ပေါ့ဗျာ။လူတွေမသိသေးဘူးကြာဒီမှာရေးတာကိုလည်းလူတွေကရမ်းကြီး view site တယ်ပေါ့နော်။အမှန်ကန်ပြောရင်တော့အဲဒီဒီဥစ္စာကိုလုပ်ချင်အောင်ဟိုဥစ္စာဟာလားဒီထဲမှာပြန့်လွင့်သွားတာပဲ။ဘာမှဟိုသူမခံစားဘူးဆိုရင်ဘာမှပြဿနာမရှိဘူး။ဒီကျွန်တော်မြန်မာနိုင်ငံတိတ်ဒီဥစ္စာလည်းတိတ်မရင်ကြီးသေးတော့ data တိတ်မနှိစက်သေးဘူးပေါ့မော်နော်။အဲ့တော့ဒီပေါ်မှာခံစားချက်တွေများတော့ဒီဥစ္စာတွေဒီပြဿနာတွေတက်တယ်လို့ပဲကျွန်တော်မြင်ပါတယ်။ဆိုတော့ဟိုခုနမေးခွန်းပြန်ကောင်းရင်ဆရာနေဒီပြင်ဆင်ချက်တွေကလုံလောက်တယ်လို့ယူဆလားဗျ။အထင်းကိုလေးတည်းရနေတော့ကျွန်တော်အနေနဲ့တော့ရှီထားတင်ပါတယ်လို့ကျွန်တော်ထင်ပါတယ်။ဟိုလုံလောက်ချင်းမလို့ကျွန်တော်ချင်းကတော့ကျွန်တော်တို့ကဆိုတော့ဒီပြစ်မှုပြစ်ဒဏ်နဲ့ပတ်သက်လို့ဟိုဘလောက်ရည်ယူဆောင်ရထားလားရှိရဘလို့ရှိတယ်ဆိုတဲ့ကိစ္စရဲ့ပုံမှာပဲကျွန်တော်ကဒီရတဲ့လုံမှာပဲကျွန်တော်တို့ပူပြီးပြောနိုင်ပါပါဗျ။နော်။အော်ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ဟုတ်။ဆရာအခုလို့ဖြစ်ပြီးတဲ့တော့အားလည်းပြည့်ကျေးဇူးတင်ပါခင်ဗျာ။ဟုတ်ကဲ့ဗျာကျေးဇူးတင်ပါဗျာ။သောတာရှင်များရှင်အခုဆက်လက်ပြီးအပတ်စဉ်စနေနေ့ညတိုင်းတရားရိုက်ထုတ်လင်းတင်ပြပေးနေတဲ့မေးပြစေအောင်စီစဉ်ကိုစတင်ပါတော့မယ်။ဒီတစ်ပတ်မေးပြစေအောင်အစီအစဉ်မှာထိုင်းနိုင်ငံရောက်မြန်မာလူသမားများချင်းနဲ့ပတ်သက်ပြီးဆွေးနွေးကြမှာဖြစ်ပါတယ်။ပါဝင်ဆွေးနွေးမေးမြန်းလူတွေအနေနဲ့ဖုန်းနံပါတ်3996463925နဲ့3996463926တို့ကိုဆက်သွယ်နိုင်ပါတယ်။ဒီအစီအစဉ်ကို Radio နဲ့ Facebook မှာတိုက်ရိုက်နားဆင်ကြည့်ရှုနိုင်မှာဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။မင်္ဂလာညချမ်းပါ RFA ပြည်သားများခင်ဗျာဒီကနေ့ညကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့ထိုင်းနိုင်ငံမှာနေထိုင်ပြီးတော့အလုပ်လုပ်ခဲ့နေကြတဲ့မြန်မာနိုင်ငံသားအလုပ်သမားတွေမြန်မာပြည်ကိုပြန်လာကြတဲ့အရေးဖြစ်ပါတယ်။ဘာကြောင့်သူတို့တွေပြန်လာကြရတာလဲ။သူတို့တွေဟိုမှာဘာအခက်အခဲတွေရှိသလဲ။ကျွန်တော်တို့အစိုးရနှစ်နိုင်ငံအစိုးရတွေရဲ့ policy တွေမှာဘာတွေအားနည်းချက်တွေရှိနေသလဲ။လက်ရှိမြန်မာနိုင်ငံသားအလုပ်သမားတွေ work permit လို့ခေါ်တဲ့အလုပ်လုပ်ကံကွေကပ်ပြားတွေကန်ဆောင်ထားသူတွေမှာဘာတွေအခက်အခဲတွေရှိနေသလဲ။အစဖြစ်ဒီအကြောင်းအရာတွေကိုကျွန်တော်တို့အလုပ်သမားရေးကူညီပေးနေတဲ့ထိုင်းနိုင်ငံမှာအခြေပြုပြီးတော့အလုပ်သမားရေးကိစ္စတွေကိုကူညီပေးနေတဲ့ကျွန်တော်နဲ့အတူလက်ရှိစတူဒီယိုထဲမှာရှိနေတာကတော့ဦးထူးချစ်သူကတော့ထိုင်းနိုင်ငံအခြေစိုက်ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းရဲ့ဒါရိုက်တာဖြစ်ပါတယ်။နောက်တစ်ဦးကတော့ကျွန်တော်တို့ AAC မဟာမိတ်အဖွဲ့ရဲ့အထွေထွေတာဝန်ခံဦးရမင်းဖြစ်ပါတယ်။ကျွန်တော်တို့တယ်လီဖုန်းပေါ်ကနေဆွေးနွေးပေးဖို့ဖိတ်ခေါ်ထားသူနောက်တစ်ဦးရှိပါတယ်။နောက်ထပ်နှစ်ဦးရှိပါတယ်။ပထမဦးဆုံးတစ်ယောက်ကတော့ရွှေပြောင်းလူသမားအခွင့်အရေးကွန်ရက် NWRN ကဦးစိန်ဒေဖြစ်ပြီးတော့နောက်ထပ်တစ်ယောက်ကတော့ဦးကျော်တောင်ဖြစ်ပါတယ်သူကလည်းကျွန်တော်တို့မြန်မာနိုင်ငံသားဒီရွှေပြောင်းလူသမားရေးကိုကူညီပေးနေသူဖြစ်ပါတယ်ထိုင်းနိုင်ငံမှာပဲအခြေစိုက်တာဖြစ်ပါတယ်ဆရာတို့မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာပထမဦးဆုံးကျွန်တော်ဒီဦးထူးချစ်ကိုမေးချင်တာက
ကျွန်တော်တို့နောက်ဆုံးတည်ရတဲ့ဒီထိုင်းနိုင်ငံကနေထိုင်းနိုင်ငံမှာအဖမ်းစီးတွေများနေတယ်ဆိုတဲ့အတွက်ကြောင့်မြန်မာပြည်ကိုဒီကျွန်တော်တို့မြောက်ပြည်မဲဆောက်ရန်နောင်းကော့တောင်တာချိလိမ်မဲဆိုင်စတဲ့ဒီရေးကြီးတဲ့ပေါ့လေဒီမဲဆက်ကိတ်တွေကနေပြန်လာကြတဲ့အလို့သမားရေးတွေအခုဆိုရင်၃တောင်ကျော်လောက်ရှိပြီဆိုပြီးတော့အကြမ်းဖြင့်ခံမှန်းပြီးတော့ပြောလို့ရပါတယ်နောက်တစ်ခါတစ်ခုကကြတော
တွေ့မယ်ဆိုပြီးတော့မှထိုင်းဆိုကပထမအဆင့်နေနဲ့သဘောတူလိုက်တယ်ဆိုပြီးကျွန်တော်တို့သိရတယ်ဒါအစိုးရဘက်ကထုတ်ပြန်တဲ့ဟိုသတင်းအချက်လေပေါ့မနေ့ကကျွန်တော်တို့အလို့သမားဝန်ကြီးကကျွန်တော်တို့သတင်းစာရှင်းလင်းပွဲမှာထိုင်းဘက်ကဝန်ကြီးနဲ့ဆွေးနွေးအပြီးမှာပြောသွားတာဖြစ်ပါတယ်ဆိုတော့ဒီကျွန်တော်သိကျင်တာကခဏနေကြရင်တော့ကျွန်တော်တို့ဒီအလို့သမားတွေရဲ့အခြေအနေပြန်လာတဲ့အခြေအနေကိုကျွန်တော်တို့ဆွေးနွေးမယ်ပထမအဆုံးသိကျင်တာထိုင်းဆိုကကျွန်တော်တို့ထိုင်းနိုင်ငံရဲ့စီးပွားရေးမှာကျွန်တော်တို့မြန်မာနိုင်ငံသားအလို့သမားတွေရဲ့အခန်းကဏ္ဍကအင်မတန်အရေးကြီးတယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်။ဘာကြောင့်လဲဆိုတော့ထိုင်းနိုင်ငံသားတွေမလုံနိုင်တဲ့အခြေခံအလို့ကျန်းတွေပင်လယ်ပြင်အလို့တွေနောက်တစ်ခါစက်ရုံအလို့ရုံတွေအဲ့ဒီဟာမျိုးတွေမှာကျွန်တော်တို့မြန်မာနိုင်ငံသားအလို့သမားတွေအများစုကလာအိုဆိုကမ္ဘောဒီးယားတို့ဘာလို့ရှိမှာပေါ့လေ။ဘာကြောင့်ထိုင်းဆိုကအခုကြတော့ operation အခြေတစ်ခုလုံးနေနဲ့လောက်တာလဲ။ထိုင်းစနိုင်ငံရဲ့စီးပွားရေးကိုထိခိုက်မှာတို့အနေနဲ့မစိုးရိမ်ဘူးလား။အထူးချက်ဆွေးနွေးပေးပါ။အဓိကတော့ကျွန်တော်တို့ဒီထိုင်းဆွေးအားကဘာလို့ဒီရွှေပြောင်းလို့သမားတွေကိုဟိုလက်တလောဒီအဖမ်းစီးတွေကျန်းနေလဲဆိုလို့ရှိရင်ကျွန်တော်တို့တွေ့ရတာကကျွန်တော်ထိုင်းဆွေးအားကကျွန်တော်တို့ဒီ2014ခုနှစ်ကနေစပြီးတော့ကျွန်တော်တို့ဒီအမေရိကန်အဆိုးအားနေပြီးတော့ကျွန်တော်လူကုန်ကူးမှုအဆိုးအားဆုံးနိုင်ငံစီးရင်ထဲမှာပါနေတယ်အဲ့ဒါတော့ TIR3 ပေါ့အဲ့ချိန်မှာသူကဒီထိုင်းဆွေးအားနေနဲ့လူကုန်ကူးမှုတွေပပျောက်အောင်လုပ်ရမယ်အလုပ်သမားအခွင့်အရေးတွေကိုလေးစားလိုက်နိုင်ရမယ်တရားဝင်အလုပ်သမားတွေဟိုဖြစ်အောင်လုပ်ရမယ်အဲဆိုတဲ့ကျွန်တော်တောင်းဆိုမှုတွေရှိတယ်နောက်တစ်ချိန်ထဲမှာပဲကျွန်တော်ဘယ်သူကတောင်းဆိုလဲအဲကျွန်တော်တို့ဒီဟိုပေါ့အမေရိကန်ဆိုးအနေနဲ့ပေါ့လေနောက်တစ်ချိန်ထဲမှာပဲနောက်တစ်ခုကဒီဟိုဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေပေါ့နော် EU ဟုတ်ကဲ့ EU ပေါ့ဥရောပကော်မရှင်ကလည်းသူ့ဘလုံးစကားနဲ့ဆိုလို့ရှိရင်ကအဝါကပ်ပြထားတယ်ဆိုလိုချင်တာကဒီအလုပ်သမားခွင့်ရလူခွင့်ရဒီလူကုန်ကူးမှုတွေကိုစနစ်တကျနဲ့ဖြစ်ဖြစ်စီစီမကင်ပြဲဘူးဆိုရင်သူတို့မှာရှိတဲ့ပင်လယ်ထွက်ကုန်မှုတွေသူတို့မပွေဘူးဆိုတဲ့အခြေအနေကြီးသူတို့မှာစိန်ခေါ်မှုခံရတယ်ဆိုတော့ကြောက်တိတဲ့အတိုင်းပဲဒီထိုင်းနိုင်ငံကျွန်တော်ကဘာပေါ်မှာကျွန်တော်ပင်လယ်စာပေါ့လေဟိုပင်လယ်စာတင်ပို့တဲ့နိုင်ငံကြီးတွေမှာကျွန်တော်တို့ဒီနံပါတ်3အဆင့်ရှိတယ်ပေါ့ဆိုတော့ဒါတို့ရဲ့အမျိုးသားအကျိုးစီးပွားအမျိုးသားနိုင်ငံကြီးဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ထင်တာကဒီထိုင်းဆိုးအနေနဲ့ဒီကိစ္စတွေကိုရော့နယ်အောင်ဆိုပြီးတော့ဒီကျွန်တော်တို့2014လောက်ကနေစပြီးတော့ကျွန်တော်တို့ဟိုအဆိုးအမှုတွေအဖွဲ့အစည်းတွေနဲ့ဟိုတော်တော်ဆင်းရဲကြပူးပေါင်းဆောင်ရွက်လာပြီးတော့ဒီအလို့သမားခွင့်ရတွေကိုစ조사ပြီးတော့ဆောင်ရွက်နေတာရှိတယ်ဟုတ်ကဲ့ဒါကြောင့်မို့လို့ကျွန်တော်တို့ပြီးခဲ့တဲ့ကျွန်တော်တို့ဒီ2000ဒီဒီနှစ်ပေါ်ပြီးခဲ့တဲ့2018နှစ်မှာနောက်ဆုံးအမေရိကန်အစိုးရကထုတ်ပြန်တဲ့လူကုန်ကူးမှုဟိုဥစားမှာဒီနာမည်သက်စင်းရဲတဲ့မှာဆိုသူကလည်းတစ်ဆင့်လျော့သွားတာပေါ့အခုဆို TIR2 ဟိုစောင့်ကြည့်တဲ့စင်းရဲတဲ့မှာပါနေတယ်အရင်က3ဟာအရင်က3ဆိုတော့ဆိုလိုချင်တာကသူတို့ဒီမြန်မာရှုပ်တောင်းအလုပ်သမားတွေရဲ့အခွင့်အရေးကိုလေးစားပြီးလေးစားချင်လို့ပဲဖြစ်စီမလေးစားချင်လို့ပဲဖြစ်စီသူတို့ရဲ့ပင်လယ်ထုတ်ကုန်တွေကိုရောင်းရဖို့တတ်နိုင်တဲ့ဘက်ကမြန်မာရှုပ်တောင်းအလုပ်သမားတွေရဲ့အခွင့်အရေးကိုကြွေရမှာဖြစ်တယ်ဒါကြောင့်မလို့ဒီလက်ရှိလိုမျိုးဒီအဖမ်းစည်းတွေဟိုစစ်တိုက်ဒီခါလိုက်တဲ့တမှုထူးခြားပြီးတော့အဖမ်းစည်းတွေကိုဆင်းရဲကြလုပ်နေလို့ကျွန်တော်လည်းနေနေတယ်ဟုတ်ကဲ့ကျွန်တော်တို့ဒီဒီလိုမျိုးတရားမဝင်ကျွန်တော်တို့မြန်မာနိုင်ငံသားလူသမားတွေဆိုရင်ဥမာဟိုတနေ့ရတွေ့လိုက်တဲ့ဆင်းရဲရဆိုရင်တရားဝင်ဥထုချစ်တို့ထုတ်ပြန်ထားတဲ့ကျွန်တော်တို့စာအုပ်ထဲမှာကျွန်တော်တွေ့တာတသိန်းခွဲနီးပါးလောက်ပဲရှိတယ်တကယ်တမ်းတရားဝင်ပေါ့နော်ဒါအစိုးရပြုစုထားတဲ့တရားဝင်အလုပ်လုပ်ပိုင်ခွင့်နဲ့တွားတာဒါပေမဲ့ကျွန်တော်တို့သိတာကအမြဲတမ်းစည်ရင်ချက်လိုက်ရခံမှန်းပြီးပြောနေကြတာက၄တန်းလောက်ရှိတယ်ပြောတယ်ဒါကတော့ဟိုမလောက်กว่าလဲမกว่าဘူးဆိုတော့ကျွန်တော်တို့မသိနိုင်ဘူးပေါ့လေဆိုတော့တရားမဝင်လုပ်နေကြတဲ့အခါမှာကျွန်တော်တို့မြန်မာနိုင်ငံသားလူထုမတွေကအမျိုးမျိုးကောင်းမွန်ဖြတ်ခံရတယ်ရှိတယ်အစိုးရဖြစ်ကျွန်တော်ထင်တာအမေရိကန်အစိုးရနဲ့ဥရောပသမဂ္ဂအစိုးရများကစိုးရိမ်မှုမှာလူကုန်ကူးမှုလို့ကျွန်တော်ထင်တယ်ဆိုတော့လူကုန်ကူးမှုပပျောက်ရေးကိုသူတို့ထိန်းချုပ်ခြင်းတဲ့အတွက်ဒီနေရာတွေမှာလူကုန်ကူးမှုအများဆုံးဖြစ်နေတယ်လို့သူတို့အနေနဲ့ဘက်ကနေစိုးရိမ်နေတယ်ရှိကောင်းရှိနိုင်ဆိုတော့ဒီကုန်ကူးမှုကိစ္စကိုလည်းကျွန်တော်တို့ဟိုခဏနေကြရင်ကျွန်တော်တို့ဆွေးနွေးလို့ပါတယ်ဦးစိန်ထင်းရှိပါလားခင်ဗျာဟယ်လိုဦးစိန်ထင်းရှိပါလားခင်ဗျာဦးစိန်ထင်းကြားပါလားခင်ဗျာကြားပါတယ်ခင်ဗျာဟာဦးစိန်ထင်းအတန်စိတ်မကောင်းဖြစ်နေတယ်ခင်ဗျာကျွန်တော်ခဏနေကြရင်ပြန်ခေါ်ပါမယ်ကိုရဲမင်းတို့ကျွန်တော်ဒီဦးထူးချစ်ဆွေးနွေးသွားတဲ့အခါမှာဘာတွေဟိုဖြည့်ဆွက်ပြီးတော့ဆွေးနွေးလို့ရသေးလဲကျွန်တော်တို့ထိုင်းဆိုးကဘာကြောင့်ဒီလိုမျိုးမြန်မာနိုင်ငံသားလူသမားတွေအများစုပေါ့လေသို့တော်လည်းတခြားနိုင်ငံကတရားမဝင်လာလို့နေအကုန်လိုက်ဖမ်းနေတာရှိတယ်။ဘာကြောင့်လို့ထင်လဲ။ဟုတ်ကဲ့ခင်ဗျာ။အဲကျွန်တော်ကတော့ခုနကတော့အငယ်ဦးတီချစ်ဆွေးနွေးသွားတာလည်းတော့ပြည့်စုံပါတယ်။ကျွန်တော်ဖြည့်ဆွက်ပြောချင်တာကတော့ကျွန်တော်ထိုင်းနိုင်ငံမှာဆိုရင်ကျွန်တော်တို့မြန်မာလူသမားတွေက
ไทยနိုင်ငံကိုချေချနေတိုင်းလောက်ကရင်စားတောင်းနေရတယ်နှစ်ပေါင်း30လောက်ခံမှန်းထားပါတယ်ဟုတ်ကဲ့အဲ့လိုအနေထားမှာကျွန်တော်တို့အထောက်အထားမပြည့်စုံတာတွေအရင်ဆက်ဆက်ကြရရှိခဲ့ပါတယ်ဟုတ်ကဲ့အဲ့လိုအနေထားမှာကျွန်တော်တို့အခုချိန်ကြမှာကျွန်တော်တို့ရုပ်တရက်ကြီးကျွန်တော်တို့ဒီပိုက်စိတ်တိုင်းဖန်စီတာတွေကျွန်တော်တို့အင်အားသုံးဖန်စီတာတွေနဲ့ကျွန်တော်မြန်မာလူမားတွေကိုဒီစုလိုက်ကြုံလိုက်
ကျွန်တော်မြန်မာလူသမားတွေအထောက်ထားပြည့်စုံတဲ့လူသမားလူသမားတွေဟိုပြောမယ်ဆိုရရင်အနေနဲ့နေပါတယ်ကျွန်တော်တို့ထိုင်းမှာခုနကျွန်တော်ပြောသူပေါ့နော်အဲ့ဒါဆိုရခံမှန်းစင်းနေတော့ကျွန်တော်မပြောလို့ဘူးကျွန်တော်အန်ဂျီအိုတွေနဲ့ဖွဲ့စည်းတည်တည်ရခံမှန်းစင်းရထိုင်းနိုင်ငံမှာမြန်မာလူသမား 3,000 ကျော်လောက်ဒါကျွန်တော်တို့ခံမှန်းစင်းပေါ့နော်နေထိုင်ခွင့်ထောက်တာရှိတယ်လူကကျွန်တော်တို့အားလုံးကျွန်တော်တို့တန်းပတ်ဝန်းကျင်လောက်ဒါကျွန်တော်တို့ခံမှန်းစင်းပေါ့နော်နေထိုင်ခွင့်ထောက်တာရှိတယ်ပန်းရောက်ပဲရှိတယ်ကျွန်တော်တို့စားသည့်တွေရှိတဲ့လုပ်သမားတွေမှာနေထိုင်ခွင့်ထောက်တာမှန်မှန်ကန်တဲ့လုပ်သမားတွေပေါ့နော်တတိယအမှတူတာတွေဝက်ပါမင်းနေရာမတူတာတွေကျွန်တော်တို့ငင်းငင်းကြော်ပြီးတော့လောက်က
chain mah zoi dah, jenaruh social movie ni, jangan ada pay ni cira, bukan? Okay, jenaruh di tu ye, oh ini semua video terlarut, video jenaruh pelarut, muzik ni sama dengan video sahaja itu jangan larut. Guna pay mah, thay suah social movie pelai lura, jenaruh pelarut mungkin pelaya bene, jenaruh di kari ni video, kawin ni video, wujud kawin ni video, jenaruh kami jangan larut yang ni thay cira. Okay, usai ni cawa ni lah, kan? ก็จะว่าอย่างนี้ผมเสียดีตอนยันเราเต็มกองจนเราดีพระเจ้าไทยสุราก็คือดีออปเปอเรชั่นจีเนี่ยจนเราดูจะมาในยันนั้นเราต้องมาดีกว่าพันสี่ปีรอบเตรียมปูนี่อะไรเราอยู่ซาเลยครับเนี่ยคุณแกไม่ใช่ใช่ไหมแต่ไม่ใช่อะไรตัวทุกเช็คตัวอะไรเทมาเลยไปที่การเราตุนได้ไงเนี่ยสีวายลงนะจุดนี้ก็ที่นั่นยันการที่อาร์ตเตอร์อะไรขนาดเราแต่ยังไม่ ไข้สีดาวเป็นเช่นตามเราเช่นเลยที่เปียกทางทะเลแล้วมาคุยเนี่ยมาใกล้หนีไปเลยพิมพ์ที่วิโดไข้สีดาวเป็นเช่นตัวที่เป็นเจ้าเลยบุรุษเราเนาะไอ้เจ้าจ้าเราที่อุบลเตอร์เราทุกเดือนมีเรามาเราเช่นเราพิอาเปียเราบอกปูมีอะไรนะคุณเลยเป็นอะไรข้ามาสูงเช่นจนเราดีท้ายสุยานีวิโดที่ไล่พันลูกเป็นอะไรสวยอาจจะที่เจ้าทางไล่เดีย อุบลว่าเจ็ดเดือนนี่กูเจ้าบีโรมาอารมณ์เช่นนี้กันนี่บีโรลำบากขนาดนั้นเป็นเนี่ยตุ้มอาชีพอะไรใครนี่จะเท่าทันไหมลูกมาหรือกูเนี่ยเท่าไรเดี๋ยวปงจะน่าสู้ยิ่งยาวอะไรเดี๋ยวที่การเราไทยสุยาละตุ้มตั้งงานละไทยลูกเช่นนี่กูเรียกพี่อาบีเดี๋ยวกูเรียกตายาวอะไรเดี๋ยวที่การเราพี่อาทันอะไรอุบลเนี่ยเรามาหรือข้าพูดเลยลูกค้าละอะไรเก็บไว้แล้วมีอยู่ที่เดียวเราลงเดือนลูกจะน่าเราต้องจับอะไรเดี๋ยว โอเคเราจะไปเราไม่ใช่เดี๋ยวสุนีไปบอกคุณอันนี้เราเลยเดี๋ยวจะเอาเดี๋ยวมาเนี่ยนะเราตัวมาเรียด้วยขณะอุตส่าห์เดี๋ยวสุนีเรียกมาไทยอารมณ์เช่นนี้กูไทยสุวรรณเนี่ยวิโรมาพีอาร์ฟีเจน่าปูมีอะไรสุวิโรมาสุนีเลยจบอะไรสุนีเช่นเราจะมาเนี่ยนะเราตัวมาเรียที่เกลือเตียวเองเลมัดีบาลีที่เราบีเดียคำมาคุยแล้วปูกาวลานี่ละโอเคท่านนี้ก็มาเราเท่าที่เราสีเดมันกันเนี่ยเราตัวมาเรียก้า ที่ไทยเนี่ยเจ้าคันทาร์เลยลูกมาคุยงูไทยที่ตุ้งไทยเนี่ยนะมีดูวะเนาะแต่ตรงนี้เนี่ยเจ้าไม่สูงเสียงเจ้าชิเซอะไรงูวุ้นเจ้ากูอยากเรียนดีทาร์ชิบาร์เลยจ้ะสำหรับโอเคเอลูกมีโอเคเอาเอลูกท่าทางที่สูงเสียงสูงเสียงมันกันเนี่ยมุ่งเอาเนี่ย เราลงจากไหนเราเชื่ออะไรเราก็มาขึ้นมาสูงเสียงเนาะที่เราก็มาคุยชูเข้าใครอ่ะมูลนิยมในตัวเมื่อสูงเยอะแล้วเราอยู่ท่าเลยที่ไหนบ้างเนี่ยโอเคดาราอยู่ซาเจ็บบอลเลยแต่ละตัวก็ตระหนักอย่างอันยาอีสินเนี่ยในจังหวัดนครนายกในจังหวัดสุนิบังจังหวัดนครนายกจังหวัดอะคูปยานาจาร์เราตัวมาเรียกจังหวัดยาวรีเมสซ์เอาเจ้าน้องก็ต้องตาชิเล่เมสซ์ไอ้กูยังไม่รู้เนี่ยอุทุเชตัวที่กูอุทุเชกาเจ้าน้องก็ต้องไปมา ตัวเราจูรถมาเรียกเจ้าขอบีอะไรเอ้ยเขาเลิกแค่จ่าเลยกูยังไม่ว่าจะรำยาวหรือเปล่ากูตัวยาวพี่ออกมาเจ้าขอได้เนี่ยมาตัวพี่กูยี่ปีเลยสุดท้ายเขาจะรอกูทุกเช้าไปด้วยจังหวะเลยรถมาเรียกเจ้าอะไรขามาบลูปงจันทร์เนี่ยเจ้าอะไรจ่าเลย
belu kekeri sih dulu. Belau dah dari suya kape kapu mohon kunci atau usang video mah yang nak kampir. Aku lor jenaruh di jenaruh je di jenaruh kau tahun lama jenaruh di tayar ni dia jenaruh di kat tayar ni dia sapan sapan sini dia pernah unzuk atau sapu le dia jenaruh ini jenaruh pecahan ni jenaruh di kau tahun kubi lor utas saya anak bayi ni tu. Sesuatu itu jangan rugi ni kerana siapa. Di ka sebab itu mari di ka jangan ada hagar. Di ka cawang macam apa. Tuhlu kau naik kan di bila, usaha yang jangan bila jangan ada apa sih dulu. Alusi ni ada tuhlu ye di. Nasi pikir ni lah nasi ni apa jangan ada ubi ya. Jangan tuhlu ye jadi ye ubi. Miaro miaro tuhlu ni ni ada. Di alat mari ukan di bila lani mah la la cahaya ramu. Sudah hamil ni jangan tuhlu ya. Di ka orang semua orang. Ari hau, kau ngau juga tu, cuma orang nanti ni kan, alat temari tu, tu agak macam pilihan ni, yang kau ngau mesti ni. Jangan lu jangan lu tambah macam ni deh, cecah biru alat deh jangan lu di, perahu kita kau ni, jangan lu kau ziri ni, bau biru alat bayar. Jadi macam jangan lu di, alat temari tambah kan, alat temari tangan yang sihir ni, jangan lu buka mana. Di bawah lu ni jangan lu seni leja, jangan lu ni macam suya ni ni, kunci sambil pilihan ni jangan lu pilih. Suya di alat temari jangan kau ni macam seni leja, lekang biru macam. ตัวเราเองนายเราพูดไปเสร็จที่ชีพอ่ะนับไปบอกจันทร์เราเองนายเราส่วนเนี่ยมาจันทร์เราไปช่วยเจ้าเราเลยดีดีละครมาดีก็ตอนส่วนใหญ่ดูเวชีเลยช่วยเจ้าเราจันทร์เราจะขายที่เราจันทร์อันยาที่เป็นอาชีพมาจันทร์เราไปจังหวะไปเชียงมาเราจันทร์เราดีช่วยหาเรื่องว่าจันทร์เราก้าก้าไล่เนี่ยปองบิโรช่วยอะไรนี่เนี่ยช่วยกูนายก็ช่วยสูดดันเราเลยมาจันทร์เราเพื่อสิ่งนี้อะไรว่าจันทร์เราเนี่ยฟรีดีเนี่ยอะไรจันทร์เราจะสูดเช่นนี้เนี่ยนี่บิโรจ
ဒီမြောက်ရီမဲဆောက်ပကအများဆုံးဒါကုန်းလမ်းရလဲဆက်ဆက်နေတဲ့နေရာဖြစ်တဲ့အတွက်ကြောင့်နောက်အလုပ်သမားများဆုံးကလည်းအပကနေသွားကြလာကြတာရှိတော့ကိုရဲမဲပါတွေ့ကြပါလေကျွန်တော်တို့တွေ့ရတပ်မလောင်းနေပြီးတော့မှာဟိုတနေ့ကစစ်ကားတွေနဲ့ကျွန်တော်ထွက်ကားကြီးတွေနဲ့စစ်ကားတွေနဲ့တဲပို့ပြီးတော့မှာလို့သမားတွေကိုသူတို့သွားကြနေနေရာရအောင်ထမင်းကျွေးတာတို့ဘာတို့လုပ်ပြီးတာရှိဘာတွေကျုံရလဲဘာတွေခ
ကျွန်တော်တို့ဒီတိကင်းမတောင်းပေါ့နော်နောက်ပေါ်လာတဲ့ခေတ်ကြီးရှင်ဘုရားသုံးသူရှိမယ်ပြီးရင်ကျွန်တော်မဲဆောက်မြောက်ကြီးမဲဆောက်မြောက်ကြီးကကျွန်တော်ထိုင်းရောက်မြန်မာလူတမားတွေဝင်ပေါက်ထွက်ပေါက်လို့ဖြစ်နေရပါဘူးအဓိကမိန်ပေါက်လို့ဖြစ်နေတယ်ဟုတ်ကဲ့ဘူးလဲကျွန်တော်တို့ပြန်လာတဲ့အလုပ်တမားဦးရေကကျွန်တော်မဲဆောက်မြောက်ကြီးလမ်းကြောင်းကကျွန်တော်ပို့များပါတယ်အဲ့ဒီပိုင်းမှာ
ပြီး ကျွန်တော်တို့ ဒီ ဖတ်တိုက်လို ပါလို့ဆို 6,000 ဖုန်ကတ် ဖတ်တိုက်တောင်ပိုင်းရဲ့ ဖတ်တိုက်ရဲ့ တောင်ပိုင်းပါ ခင်ဗျာ ဟုတ်ကဲ့ ထိုင်း တောင်ပိုင်းနေ ဆိုရင်လည်း ကျွန်တော်တို့ အဲ 6,000 လေး ပေးပြန်လာရှိတယ် အဲ 5 ပိုင်းမှာ ဟုတ်ကဲ့ ထိုင်း ပိုင်းဝင် ဟုတ်ကဲ့ အဲ့ဒီမှာ ကျွန်တော်တို့ ပွဲသားတွေ ပေးပြီးတော့ ပြန်ပြီးတော့ နေသက်ကို ရောက်လာတယ် အဲ့ဒီ ပိုင်းမှာ ကျွန်တော်တို့က 30 ရက်နေမှာ ကျွန်တော် မြောင်းရီ ခိုင်မှာလည်း ကျွန်တော်တို့ ကျွန်တော်တို့ သဘောမျိုး စည်းဝေးတွေ လုပ်တယ် အဲ့ဒီမှာ ကျွန်တော်တို့ ဒီ မြန်မာ တန်ရုံး နေနဲ့ ကျွန်တော်တို့ အင်ဂျန် လုပ်သမားတွေ ပြန်တဲ့အခါမှာ ကျွန်တော်တို့ ဒီ လွတ်လပ်စွာ ပြန်ဝင်ရဖို့အတွက် ဖန်စီကင်းလို့ဖို့အတွက်ပွဲသားတွေနဲ့ပြန်စရာမလိုဘဲနဲ့ကျွန်တော်တို့လိုင်းကားတွေနဲ့လွတ်လပ်ပြန်ဝင်ရဖို့အတွက်တောင်းဆိုပေးပါဆိုတဲ့ဘိုင်းတွေကိုကျွန်တော်တို့အနေနဲ့တင်ပြခဲ့တယ်။ဟုတ်ကဲ့။အဲ့ဒီဘိုင်းတွေတင်ပြခဲ့တော့အစဘိုင်းမှာလို့သမားတွေရဲ့ဟိုငွေကြေးတွေတိနေတန်းနဲ့ချီပြီးတော့နင်းလာခဲ့တယ်။ခုနောက်ပိုင်းပြန်လာတဲ့လို့သမားတွေကတော့ကျွန်တော်တို့ပွဲသားတွေအားမကိုး
ဲ့ဆိုဆက်ရက်တိတိရှိပါတယ်ဟုတ်ကဲ့ဒါကျွန်တော်စတင်ပြန်တဲ့ရက်ကနေပြီးတော့ကိုရမင်းပြောတာပြန်လာတဲ့အခါမှာကားမှောက်လို့ဟုတ်ကဲ့အဲ့လိုမျိုးဆိုရင်ကျွန်တော်အခုပြန်လာတဲ့လမ်းခီးမှာဆိုရင်ဒါကျွန်တော်တို့ဒီဟိုကားမှောက်ပြီးတော့ပြေဆုံးသွားတာရှိတယ်ဒါလည်းကျွန်တော်တို့ကားမှောက်တာကကျွန်တော်ရိုးရိုးဟိုမှောက်တာမဟုတ်ဘူးပေါ့နော်ကျွန်တော် time plate ကအင်တာနက်လို့မားတယ်ဖမ်းတယ်ဖမ်းတော့ကြောက်ပြီးတော့ကားသမားမောင်းပြေးတော့ဒီလိုမားနေပြေဆုံးသွားတာเนาะဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့ဒါနှစ်ယောက်တည်တယ်တစ်ယောက်ကရေးပေါ့ပေါ့နော်ဒါကျွန်တော်တို့ AC ရလဲဆိုဒီလိုသွားရတဲ့လိုက်ပါပြီးတော့ကျွန်တော်တို့အခုဆောင်ရွက်ပေးနေတယ်ပေါ့နော်အဲ့ဒီဘက်မှာလက်ရှိ time မှာလဲကျွန်တော်တို့ပြည်တွင်းမှာကကျွန်တော်ထုတ်ပြန်တဲ့သတင်းတွေကို update မတိနိုင်တဲ့လို့ပါတယ်တောထဲမှာအခုလိုမျိုးပုံအောင်နေတဲ့လူရှိနေသေးတယ်ဆိုင်ရဲ့နောက်တွေကိုတောထဲမှာပုံအောင်နေဆိုတာထိုင်းနိုင်ငံ
ငါတို့ရှိနေတဲ့နေရာဒေသတွေကတော်ရည်တယ်မှာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ထိုင်းနိုင်ငံရဲ့ဒီလုံယုံရဲ့နောက်ဖက်တွေတော်ရည်တွေအဒဏီတော်ရည်တွေအဲစသည်ချုပ်နေတွေအရက်ကွက်ရဲ့အဆောင်ကြားတွေမှာတော့အဲ့လိုမျိုးပုံအောင်နေရာလေးရေကျွန်တော်ရှိနေကြတယ်အလုပ်သမားတွေဒါတော့ကျွန်တော်တို့အခုနောက်ပိုင်းကဏ္ဍတွေပါအဲ့ဒီထဲမှာကျွန်တော်တို့အမိတ်မထုတ်ပြန်ခင်မှာဆိုရင်ဒါအစပိုင်းပြန
ဒီတောင်းဆိုရင်ကျွန်တော်တို့အေစီခွဲနဲ့ဒီတိုင်းပလိတ်တောင်းအောင်နဲ့ထိုင်းရဲတောင်းအောင်နဲ့ရင်ဆိုင်တွေ့ခဲ့တယ်ပေါ့နော်ကျွန်တော်တို့ရင်ဆိုင်ပြီးတော့လူမားတွေငွေတောင်းနဲ့ဘေးကနေခင်းလုတ်ခဲ့တယ်အဲသူတို့ကကျွန်တော်ဒါတော့မှပတ်စပို့တွေရှိတယ်သူတို့ငွေလိုချင်တာဟုတ်ကဲ့ကျွန်တော်တို့အကြောင်းမျိုးပြငွေညစ်တာပါဒါတော့လုံးဝထောက်ထားမရှိတဲ့လူဆိုပို့ဆိုးသွားမယ်ဒါအစားပို
ဒီလက်ရှိရင်ဆိုင်နေရတော့အင်ဂျင်တွေနဲ့လောက်သမားတွေထောက်ထားမရှိထောက်ထားမပြည့်စုံနဲ့လောက်သမားတွေအင်ဂျင်ကျင်တဲ့အခါမှာကျွန်တော်တို့ဒီလောက်ရှိနေရလောက်အားကမပေးရဘူးတော်တော်များများတွေ့နေရတယ်ကျွန်တော်တို့စီမှာတိုင်ထားတဲ့အမှုပေါ့ကျွန်တော်တို့ဆယ်မှုကျော်လောက်ရှိရပေါ့နော်ဆယ်ယုံလောက်ယုံဟောဆယ်မှုကျော်လောက်အဲ့ဒီလောက်သမားတွေကိုလောက်အားကမပေးဘူးလောက်သမားတွေအင်ဂျင်ကျင်တယ်အလောက်ယုံကနေလ
Tai Taiwan, my pantyro, Ubrego, Kita, Yabonia, the Chowlak, and yes, I like this. So we met Lok Mari, who Tainos in a Lamakan or Vene, Mount Tony, I draw me at 20 yards. โอเคยูคามาจารย์เราดีจากท้องนานี้เยอะจารย์เราบางวันเลี้ยงยาเสพติดที่จารย์ตั้งมาทานเลยส่วนที่เกลือสาบานพันธุ์มูดีมาจารย์เราโอ้ลูกเชนนี่ที่แต่งแต่งยาขันที่ได้เราไม่มีอาชีพแต่ช่วยลูกเชนที่เอาส่วนพันธุ์เสรีใช้ขันยาอะไรใช่ไหมอันนี้วิวจารย์เราเสพติดป่วยมาเลยโอเคอุ้ยเด็กเมียดีเปลี่ยนอะไรเราตัวมาเลยมาอุ้ยเด็กที่ดูกุญแจเป็นอะไรขามาบลูจารย์เราส่วนนี้วิจารย์มาปาร์เร่แค่เกลือปาร์เร่ชินยาดีเลยเมีย ดีกว่าเนาะแกนาเร่สินเดโบเนาะโอเคแกนาเร่สินเดก้าดีถ้าเราไม่ใช่เรื่องแกนาเร่สินเดก้าว่าดันเนี่ยบอลน่าจะจะลากันที่ไทยเราบังการอยู่เนี่ยเราไปรอที่เราดีเนี่ยมาป่วยรายอยู่เนี่ยเราจะเรียนเรื่องแล้วก็ในเมกาอยู่เนี่ยป่วยรายอยู่เลยตัวเนี่ยปอมอยู่ซานอยู่แล้วก็ถ้าเราไม่ใช่เรื่องแกนาเร่สูรุ่งเนี่ย ไทยเราก็ยังเช็คสถานะยังไม่มาป่วยอะไรตัวตัวอะไรไอ้ท่านจะรู้ว่าน่าจะป่วยปีก็ไทยเราก็ป่วยเลยไทยเราก็ไม่ปีเราบ้างอันที่ยังเปล่าปีเราบ้างตัวเนื้อจะป่วยป่วยข้าวสุขเช่นจะเราคุณแล้วชีพป่วยตรงนู้นที่ยังไปนี่ว่าป่วยเลยตัวส่วนนั้นเนี่ยป่วยไปเลยเนื้อเนี่ยไม่มีการเนื้อจะแล้วนั่นไงแต่ป่วยเกี่ยวกับป่วยป่วยป่วยปีเรามาอันนี้มาทำเปลี่ยนเราไม่ทำปีเรา ก็ทำดีช่วยทุกอย่างมาก็มุ่งยืนอยู่กับเพียงรู้อย่างอันนี้สัญญาชีเลยชีเลยนั่นเป็นเจ้าบัวเพราะฉะนั้นที่สวัสดีเจ้าเลยนักบุญมาเลยอันนี้เจ้าอะไรเจ้าอะไรตัวประธานมีอะไรตัวเนี่ยตาป่วยจ้าเรียกเราว่าการเรียกนั่นไงเกิดการรู้ก็ตาหยาบว่าเราเนาะเราไม่ทำว่าเราคุณเราไปว่าเราอยู่ในใจเลย อ่ะคู่เราไปเจอเราอันนี้อยู่การเชื่อมไม่เชื่อมแต่ที่สุดยอดก็ตัวเองเราคันมีอะไรตัวบ่ที่การเราอีกอย่างพวกเราเช่นเดิมมาสูงเช่นถ้าทำในเจ้าเราดูดีกว่าอย่ามาสูงเราไม่มีเจ้าเวรเราคันมีอะไรสิ่งเดิมชิโลคุณรู้พี่ใจหาวจังว่าดูแค่อะไรโอเคเจ้าตัวใหญ่จะมาแล้วกูเจ้าเราสับปีเราสูงเจ้านะกันไทยเนี่ยมาเจ้าเราไม่มาในงานบ้านเราตัวมาเรีย ที่เลี้ยงตั้งเราชีเดทมาจันนรุขนาดจันนรุสุนีตัวดูไปแต่ยังเว้ยสุยานนั่นเพ่ที่มาพิมพ์เนี่ยเราดูในจาระแต่ตอนนี้เราไปใช่ไหมนั่นเราชีเดสอรี่นั่นเราชีเดสุนีข้าจารอที่นั่นเราสิจามาจันนรุนั่นเราบามาไม่ใช่สุนีข้าจารอจันนรุที่จันนรุแต่ยังเว้ยเราดูแต่ที่นั่นมาจันนรุนั่นเลยเลยหากาไทยนั่นเงามาเราดูแต่มาเราดูมาเดียวกาโอ ก็มีโอโก้ยังไม่มาใช่เลยก็มีโอโก้รู้เลยพาสปอร์ตนั่นไงกูเล่ามาดูเลยแล้วเด็กฮะจันนรุดีเอซีอย่างอ่ะเอซีไอซีไอซาวเลยครับเอจันนรุแค่เอาสุราดีลูกมีแค่เอาพาสปอร์ตมีเรื่องอยู่ดีแล้วเราก็ปั๊มไม่ปั๊มเออเราก็ปั๊มไม่ได้เอซีไอซาวแล้วเราจันนรุยังมาแต่งงานในทวีเดซาวจีโอเคโอเคไปเอาไปชีเดลูกมีมาแต่งงานซาวจีในทวีเดซีไอซาวดีเซ็นทรัลอีกคนมีเราทวีเดโอเคจันนรุไอซีไอซ์เซ็นทรัลซาวดีทวีเดไปมาเลยจันนรุในเรื่
ဘက်မှာဆိုရင်ကျွန်တော်တို့ရေးဖက်ကုန်းဘက်ပေါ့နော်။
เราคงไปได้ส่วนใหญ่จะเราในไทยวันนั้นเนี่ยจะเราว่าปามิวันนี้จะเราเสี่ยงผู้ใดวันนั้นเนี่ยสูบีเราจะเราไทยในงานสูบีเราเตรียมคนในสาวบีเราเมื่อมาเราหมายถึงวิธีการในการขันจะเลิกทาร์เนี่ยเลิกทาร์เป็นเอาไปมาจะเรามาเจ้าเสี่ยงสาวสูบเราทุบไปเราเสี่ยงสาวสูบเราคิดได้ยายต้องช่วยได้สาวปงจะมีวันนี้ต้องมีว่าพี่เจ้าตัดติดกันแล้วมั้ยปัสสาวสาวเราไม่เอาเปล่าครับอันนี้ไปมาจะเรา ไอ้เจ้าหนูที่ว่าเป็นเรื่องยังไงอ่ะไอ้ว่าเป็นเจ้าเองเตรียมสอยเจ้าหนูพี่ตาทุ่งยังไงอ่ะกูอยากจะเสียเราแต่ไม่ท้าสิทำไมถ้าเกิดเรามีมาลูกมาดีกงจ้าอยู่แล้วตุ่ยเปลี่ยนป้ามาเล่าเนียร์ด่ากันเจ้าหนูเส้นทางเรื่องวิ่งวิ่งยาวกว่าเราเป็นสันนิคนยามิวเป็นทองมิวทองไงยามิวเป็นอะไรอยู่เบบี้อยู่เส้นทางเรื่องวิ่งเนียร์ไอ้ที่เสียงก็ยาวกว่าด้วยดีสุดโอเคเสียงยาวกว่าด้วยโอเคกันเนี่ยโอเค เจ้าหนูที่เสียมาส่วนเจ้าหนูไปยังกะไปยังปักกะเจ้าหนูตะขาเลยไปยังปักกะเสียเนี่ยเซฟมาต้องอันเสียส่วนไหนล่ะที่เสียเสียงสาวกูแต่เสียงอาเซ็นตารีมาเจ้าตัวอยากเข้าอยู่ประมาณนั้นมันมีมาอันนาไปเนี่ยมีมาสวดดาวชีดูเลยเข้าไปนี่มาเลยเราก็ได้ทุยได้ดีสักดีสิเข้าไปนี่อันนี้ไปมามาเจ้าหนูที่เส้นตาเลยวิ่งวิ่งยาบุตรคิวลูกคอร์เรสเนียนับปีเจ้าหนูเจ้าหนูอะไรสิปีอันนี้ไปตาเลยเลยตั้งมาถ้าเราคู่อันเสียส่วนเนี่ยพิจารณาทุก
လေးမှာကျွန်တော်တို့ထပ်ပြီးတော့ပတ်သက်မိအင်းနှခါလာနောက်တစ်ချက်ဆင့်ပြီးတော့ကုန်ကြနေတဲ့အပိုင်းလေးတွေမှာကျွန်တော်တို့အာနေချက်လေးတွေ့ရတယ်အဲကျွန်တော်စာအုပ်ကြီးတွေကိုတန်းပြီးတော့ဘာဖြစ်လို့ကျွန်တော်တို့မပေးရလဲပေါ့နော်တခုတော့ရှိတယ်စာအုပ်ကြီးကမြန်မာမတ်ပုံနဲ့အင်အောင်စင်းရှိမှလုပ်လို့ရတယ်ကျွန်တော် CI စာအုပ်ကတော့မြန်မာမတ်ပုံနဲ့ရှိရှိမရှိရှိကျွန်တော်တို့လုပ်လို့ရပါတယ်โอเคအဲ့ဒီပိုင်းမှာကျွန်တော်တို့ထိုင်းစိုးကခွင့်ပြုထားတဲ့ပန်းရောင်ပန်းနဲ့အိမ်ပြန်ခွင့်ပြုထားပါတယ်ပန်းရောင်ပန်းနဲ့အိမ်ပြန်မတ်ပုံနဲ့လုပ်အင်အောင်စင်းလုပ်ပြီးလဲစာအုပ်ကြီးတွေကိုတောင်းဝင်လာပါတယ်အဲ့ဒီကြားထဲမှာကျွန်တော်တို့ CI ဘာမှမသိဘဲနဲ့ CI စာအုပ်ဆိုတာဝင်လာပြီးတော့လုပ်ကမားတွေကနှင်နာမှုတွေကျွန်တော်တို့ကုတော်တော်များများကျွန်တော်ရှိနေပါတယ်ဟိုဘက်ကကျွန်တော်တို့ထိုင်းစိုးကထုတ်ပေးတဲ့အလုပ်တို့ဟုတ်ကဲ့ဒါကတော့နောက်ဘက်ကပါကျွန်တော်တို့ဥပမာကျွန်တော်စာအုပ်ပတ်စုံစာအုပ်တောင်းရှိရတဲ့လူကကျွန်တော်တို့ဒီအဲကျွန်တော်တို့ဒီပေါ်ပါဝက်ပါမေးပေါ့နော်ဝက်ပါမေးစာရွက်လေးကင်ထားလိုက်တာနဲ့ကျွန်တော်တို့နေထိုင်ခွင့်ရပါတယ်ဒီဝက်ပါမေးစာအုပ်ဆိုတာကကျွန်တော်တို့လူတိုင်းမရပါဘူးအဲ့ဒီမှာကျွန်တော်တို့ထိုင်းချို့ထိုင်းရဲတွေကကျွန်အချင်းပြတ်ထိုင်းရဲတွေကဒီစာရွက်ရှိနေတဲ့သားနဲ့ဒီဘက်ပါမယ့်စာအုပ်မပါလို့ဆိုပြီးတော့ငွေညစ်တောင်းရန်တောင်းတာကျွန်တော်တို့ငွေညစ်ဖမ်းဆီးပြီးတော့ကျွန်တော်ငွေညစ်တာတွေကခက်ဆက်ဆက်ကျွန်တော်တို့ဖြစ်နေတာပါကျွန်တော်နှစ်ပေါင်းလည်းမနေတော့ဒါကိုလည်းကျွန်တော်တို့မြန်မာတန်ရုံနဲ့မြန်မာလူမောင်းဝင်ကြီးဌာနမြန်မာအစိုးရဘက်ကကျွန်တော်ဆက်လက်တိုက်ကျွန်တော်တို့ကာကွယ်ဖိအားပေးစေခြင်းနဲ့ပေါ့နော်ဒီစနစ်တွေဖြစ်နေတယ်အဲပြီးတော့အဲ့ဒီဘိုင်းနေမှာကျွန်တော်တို့ CI စင်တာတွေမှာဆိုရင်လည်းချိုးစင်တာတွေကကျွန်တော်နာမည်ပြန်မှုရှိနေမြန်မာတန်ရုံတို့အရန်ကိုထိခိုက်မှုနှင်နာမှုတွေရှိနေတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မားချိုင်းမှာဆိုရင်စင်တာ1နှစ်ရှိတယ်ခင်ဗျာဟုတ်ကဲ့စင်တာ1ကအဲကျွန်တော်တို့ MC စင်တာလို့ခေါ်တယ်စင်တာ2ကထလေတိုင်းပေါ့နော်အဲ့ဒီမှာစင်တာ1ကိုတချို့ကမြန်မာတန်ရုံကဖွင့်ထားတဲ့စင်တာလို့ထင်နေကြတယ်အဲ့ဒီမှာမြန်မာတန်ရုံကလူကြီးတယောက်ကိုတွေ့ရတွေ့တယ်ဆိုပြီးတော့အဲကျွန်တော်တို့အများအားပြောကြတယ်တချို့ဆိုရင်မြန်မာတန်မကြီးလို့တော့ပြောကြတယ်အဲ့မှာဘူးမိသူမိဝါလဲတော့ကျွန်တော်လည်းမပြောတတ်ဘူးအဲ့ဒီပိုင်းမှာဟာမြန်မာတန်ရုံကပြောတော့ CI စာအုပ်ကအခမဲ့330နဲ့ဝင်လို့ရတယ်ဆိုပြီးတော့ငါတို့ဒီမှာဟိုစီစင်တာတွေဝင်လို့ရဖို့တော့ပတ်စံနေပေးနေရတယ်ဆိုတာမျိုးတွေလုပ်ကမားတွေဘက်ကအတန်ထွက်လာတယ်ပေါ့နော်အဲ့ဒီမြန်မာတန်ရုံကလူကြီးဆိုတဲ့လူကြီးတယောက်ကလည်းဗီဒီယိုတွေဖိုင်တွေတက်တယ်အဲ့တော့ကျွန်တော်တို့မြန်မာတန်ရုံအနေနဲ့ကျွန်တော်ပုံရိပ်ထိခိုက်ပါတယ် CI စင်တာကျွန်တော်မှာမြန်မာတန်ရုံနဲ့မှားနေတဲ့အနေထားမှာကျွန်တော်ပုံရိပ်ထိခိုက်တဲ့အတွက်ကျွန်တော်အဲ့ဒီအပိုင်းကိုလည်းကျွန်တော်မြန်မာအစိုးရသက်ဆိုင်ရာတာဝန်ရှိသူတွေနဲ့ကျွန်တော်မြန်မာနိုင်ငံလူမောင်းဝန်ကြီးဌာနအပြန်လည်ပြီးတော့စစ်ဆေးပေးစီခြင်းပါတယ်မြန်မာတန်ရုံရဲ့ပုံရိပ်ကိုကျွန်တော်ထိခိုက်စေပါတယ်ပေါ့နော်အဲ့ဒါမျိုးထင်အောင်ထင်မှားဖြစ်နေတဲ့အနေထားတွေဟုတ်ကဲ့အဲ့ဒါလေးကျွန်တော်ချစ်စွာပြောခြင်းပါခင်ဗျာဦးထွေးချင်အခုပုံစံကြည့်ရတယ်ကျွန်တော်တို့ကဒီဟိုရှင်းရှင်းလင်းလင်းမဟုတ်ဘောเนาะအလုပ်လုပ်ရတဲ့ခါမှာကျွန်တော်တို့ထိုင်းနိုင်ငံမှာလုပ်လို့ကြတဲ့မြန်မာနိုင်ငံသားလူထုသမားတွေဟာဥထုချစ်တို့အစီအစဉ်မှာကျွန်တော်ကြည့်တဲ့ခါမှာအများစုကကျွန်တော်တို့မြန်မာဗမာစကားမြန်မာစာမဖတ်တတ်တဲ့လူတွေပါငကဒေတာတော့ဒီကျွန်တော်တို့ပြည်တွင်းစစ်ကြောင်ပြေးရတဲ့လူတွေအများစုပါနောက်တစ်ခါကြီးလက်ဒေတာတွေကစာဖတ်တတ်တယ်အဲဒီဟိုဥစားဖြစ်တယ်ဗမာစကားကျွမ်းကျင်တတ်တယ်ဆိုပေမဲ့ဒီလိုမျိုးဟိုလက်မှတ်တွေဘာတွေနဲ့ passport တို့နိုင်ငံကူးလက်မှတ်တို့ဒီလိုဟာမျိုးတွေနဲ့နိုင်ငံသားဆိုတာဝေလာဝေးဒီလိုဟာမျိုးမှာအခုဒီပုံစံကြီးကလွဲနေလွဲမနေဘူးလားအထူးချက်ဘယ်လိုသုံးသပ်လဲအဓိကကျွန်တော်တို့ပြီးခဲ့တဲ့နှစ်ပေါ့နော်ဒီအခုလက်ရှိအစိုးရတက်ထဲကကျွန်တော်တို့ဟိုစနစ်တကျပြုစုထားတယ်ပေါ့နော်ဒီ shift down လို့တမားကြီးရတယ်ပတ်သက်တဲ့ဒီမူဝါဒပေါ့အစိုးရကိုကျွန်တော်တို့ဒီအကြံပြုစာတမ်းကျွန်တော်တို့ဒီတက်ဆိုင်ရာတာဝန်ရှိတဲ့လူကြီးတွေလက်ထဲကိုပါကျွန်တော်တို့ထည့်ခဲ့ပါဟုတ်ဘယ်အဆင့်ဘယ်လိုလုပ်ပေးရမလဲဘယ်လိုလုပ်ဖြစ်ရမလဲဆိုတော့ကျွန်တော်တို့တိတိကျကျလည်းလူချင်းပြည်ပြီးတော့လေကျွန်တော်တို့ဆွေးနွေးခဲ့ပါတယ်ဒီကိစ္စတွေကကျွန်တော်တို့ဟိုရူးရူးသားသားနဲ့ပေါ့နော်ဒီရှစ်တော်လူသမားတွေနဲ့ချိတွေ့ပြီးတော့ကျွန်တော်တို့အတွေ့အကြုံ20ကျော်အတွေ့အကြုံရခဲ့တဲ့အချက်လက်တွေနဲ့ပြီးတော့ကျွန်တော်အစိုးရကိုကျွန်တော်ရိုးသားအကြံပေးပါတယ်ဒီအစိုးရအနေနဲ့ကျွန်တော်တို့ဟိုအကြံပြုထားတဲ့ဒီအကြံပြုစာတမ်းကိုပဲအကောင့်ထဲပို့ရင်တော့မှကျွန်တော်တို့အခုလိုမျိုးပြဿနာတွေ
ကျွန်တော်တို့ရော့ပါမယ်လို့ကျွန်တော်မြင်တယ်ဆိုတော့ရှစ်ကျွန်တော်တို့တမားတွေတက္ကနာအခုလို့ဖောက်ပူပြီးတဲ့လုံလို့ရတဲ့လုံကိစ္စမဟုတ်ဘူးငကူရဆနစ်တကျနဲ့မဟာဗျူဟာနီးဗျူဟာကြကြဟိုလုတ်စီစဉ်လို့ကျွန်တော်တို့အပြင်မှန်ခံပြီးတော့ငွေကြေးခံပြီးတော့ကျွန်တော်တို့ဒါအကြံပေးခဲ့တာဖြစ်တယ်အခုဆိုလို့ရှိရင်လည်းနောက်ဆုံးကျွန်တော်တို့ထိုင်းနိုင်ငံနေပြန်ပို့ရချိန်မှာလည်းပြန်ပို့
lebih lebih mah suara kan nak ni biro, oh lain lu lah le, oh ane tahu sih. Padu kuah boh jiji lah ga, suara biro di lemah deh ne, oh patte biro kita pun asyik lah ga, adika jono na payu deh, na payu ga supaya lu tu mari. คนไหนก็สวัสดิ์คุณนั่นตัวลุงอยู่แต่แกตัวดูตอนนั้นไม่ติดอยู่ที่นั่นตัวเราอยู่เนี่ยอยู่เพียงแค่นั้นเลยตัวเต็มตัวเยอะไอ้ลุงอะไรอันยาสุดชิดเนี่ยแล้วก็ไอ้ลุงอยู่ตัวนี้ลุงว่าจังลุงยามาไหนกันที่เป็นบ้านลูกกันชอบคุยเอเจนซี่บ่เอ็มโอเอเอฟส่วนอภัยเจ้ากับชิดเลยแล้วไอ้ลุงอะไรนี่มีรู้ไหมที่กับปู่ละที่ตั้งนานก็คุณน้องสองคุณพี่ตั้งนานนี้ลูกชิดมาดูลูกมาดูเนี่ยมีมาดูส่วนใหญ่อะที่กับอาเช่ตัวเอ็ม
mario lekha tha pi da ho pasan ya yan bi yo a lou ma du so lo shin le ai a lou da mario tha ga de tru ye tya win mu ne ho blu byo ma le di thai soa ga tamat tha le nagu de ga da di di upri de ga nagu de ga shi shi pi da be da ga let twi account le phor lo da khu ga ho phan chin mu phan chin mu chan la da chanar lo ko dan ga le moef ho chanar lo pi ga de nit the ya chanar lo kan lan mu ba le chanar lo pipa ye ya bo no pipa thak kwa ti gao sia gao chain ne chanar lo swi ni bi me a lou da mario ho jaw lo shin tru blu tin chan ni thai tin ne ho ma ho ba ga chin chin mu delay thon nan upri de ho naw bu tru ya tin ya thai de a khwin ye yo ye kaisa blu sat twe ya mai da jaw da lo ma ကျွန်တော်တို့အဲ့လိုမျိုးကျွန်တော်ကိုယ်တိုင် MOE ရဲ့လုံခြုံချုပ်မှာသွားဆွေးနွေးပြီးပြောတော့မှကျွန်တော်တို့တခါပဲသူခွင့်ပြုဘူးလေဆိုတော့ညတခါကျကျွန်တော်ကဆိုးနေတယ်အလုပ်သမားတွေကိုအသိပညာရမှဆိုးနေလားပေါ့သူဒါကလည်းဒါအရေးကြီးတယ်နောက်တစ်ခုကလည်း MOE ရဲ့ဆိုတာအစိုးရကဒိုင်ရိုက်သူတို့ကိုလုပ်ပိုက်ခွင့်ပေးထားတဲ့အဖွဲ့ဖြစ်တယ်အဲကြောင့်မို့အစိုးရကိုအများအားကျွန်တော်တို့ကတောင်းပန်တယ်ကျွန်တော်တို့ကဒီအချိုးမြတ်မယူပဲလုပ်တဲ့အဖွဲ့ကြီးလူပုဂ္ဂိုလ်တွေနဲ့ဘာဖြစ်လို့စဉ်းစားမလုပ်ဖဲနဲ့ MOEF လိုမျိုးပွဲစားသူတို့ရဲ့အချိုးကိုရှိရှိပြီးလုပ်နေတဲ့အဖွဲ့အစည်းနဲ့ပုံပြီးတော့ဒီနေ့ကဆောင်ရွက်နေလေဒါကကျွန်တော်တို့မိစ္ဆာဖြစ်တယ်ဒါမှမဟုတ်ကျွန်တော်အနေနဲ့ပြောချင်တာအစိုးရကဒီကျွန်တော်တို့တန်ပေါင်းများစွာရှိတဲ့ဟာကျွန်တော်အမျိုးသားရေးတကြလူမျိုးဒါအမျိုးသားရေးပြဿနာအမျိုးသားရေးပြဿနာဖြစ်တယ်နောက်တစ်ခုကကျွန်တော်တို့လူလေးသားဆိုတာနည်းတဲ့ကိစ္စမဟုတ်ဘူးကျွန်တော်ရဲ့အကြံပြုချက်ထဲမှာကျွန်တော်ဆင်းရဲကြကျွန်တော်ရေးထားပြီးသားတစ်ဘာလို့တင်လဲနှစ်ဘာလို့တင်လဲဆိုတော့ကျွန်တော်ရေးထားပြီးသားပါကျွန်တော်ဗမာလိုအင်္ဂလိပ်လိုကျွန်တော်တေချာရေးထားပြီးတဲ့လူကိုယ်တိုင်လည်းတွေ့တယ်ဒါကြောင့်မလို့အစိုးရကိုကျွန်တော်အမြဲတမ်းဟိုမေတ္တာရပ်ခံချင်တာကဒီကျွန်တော်တို့သမားတွေရဲ့ပြဿနာကိုဖြေရှင်းမယ်ဆိုလို့ရှိရင်အစိုးရအနေနဲ့လည်းဒီထိုင်းနိုင်ငံကဟိုအရင်တော့ထုတ်ခဲ့တဲ့ဥပဒေတွေလက်ရှိအရှင်းသင့်တယ်လို့ထုတ်နေတဲ့ဥပဒေတွေကိုဆင်းရဲကြလေးလာပါဒီဥပဒေတွေကကျွန်တော်တို့ရှေ့ပြောလို့သမားတွေအတွက်ဘယ်ဥပဒေကတော့ထိခိုက်မှုရှိနိုင်လဲဘယ်ဥပဒေကတော့တို့ရဲ့ထိုင်းလုပ်ငန်းရှင်ကိုဘယ်အကာအကွယ်ပေးထားတဲ့ဥပဒေလို့ပြင်လဲကျွန်တော်တို့အခုနောက်ပိုင်းထွက်တဲ့ဥပဒေတွေလည်းကျွန်တော်ဆင်းရဲကြလေးလာကြည့်လို့ရှိရင်ထိုင်းလုပ်ငန်းရှင်တွေကိုဒီစုံတရားဟိုလွှဲလွှဲဖယ်သွားလို့ပေါ့နော်အဖြစ်ကနေလွတ်အောင်သူတို့လှုပ်ထားတယ်ပေါ့ထိုင်းစကားရလှုပ်ထားတဲ့ဟိုစာတန်းတွေပါတာရှိတယ်ဆိုလိုချင်တာကသူတို့ကဟိုအလုတ်သမားတရားမဝင်တဲ့အလုတ်သမားတွေလှုပ်နေတယ်ဆိုလို့ရှိရင်တော့မှသူကအထင်းကိုလည်းရိုက်မထီပဲနဲ့ဥပမာအပြပွဲစားတယောက်ကခေါ်လာလို့သူတို့မို့သူ့ရဲ့ဟိုလုပ်ငန်းမန်နေဂျာခေါ်လာလို့ဆိုပြီးတော့အဲ့လုပ်ငန်းမန်နေဂျာသူတို့မို့ပွဲစားဖို့ပဲဟိုအပြစ်ပေးအရေးယူလို့ရအောင်ရေးထားတဲ့ဥပဒေမျိုးကြီးဖြစ်နေတယ်ဒါကြောင့်မလို့အဆိုးအနေနဲ့ဒီကိစ္စကိုအဲ့လိုမျိုးဟိုအခုဖြစ်မှဟိုတစ်ခုဖြစ်မှတစ်ခုလိုက်လုပ်ရတဲ့ဆာလို့ရှိရင်ဗျာအစိုးရပြန်နေစနစ်တကျလေးကျွန်တော်တို့ဟိုဒီအစိုးရမဟုတ်တဲ့အဖွဲ့အစည်းနဲ့ပုံမှန်ပူးပေါင်းဆောင်ရွက်ဆွေးနွေးအကြံဉာဏ်ယူဆိုတဲ့ဟာမျိုးကျွန်တော်တို့ဒီလောက်ခိုင်းစီချင်တာပေါ့နော်ဟုတ်ကဲ့ကျွန်တော်တို့မြင်လာကြတော့အစိုးရအနေနဲ့ကဒီအစိုးရအကျိုးမြတ်မယူခဲ့လို့တဲ့အဖွဲ့အစည်းတွေနဲ့နီးစပ်တာထက်အကျိုးမြတ်ယူပြီးတော့သူတို့ပတ်စံရမှအလုပ်သမားပို့တဲ့အဖွဲ့အစည်းတွေနဲ့ပို့နီးစပ်တယ်လို့ဖြစ်နေတယ်ဒါလည်းကျွန်တော်တို့လည်းသိနာမလဲဒါတော့အစိုးရသူ့အနေနဲ့သူပဲဟိုစဉ်းစားစီချင်ဟုတ်ကဲ့ဟိုကိုစိတ်လေးဟိုဒီကျွန်တော်တို့ဒီအစင်လိုက်ပေါ့လေရှုပ်ထွေးနေတဲ့ဒီလက်မှတ်ကိစ္စတွေကအတော်ဆိုးရတယ်ပဲအဆိုးရတယ်ဆိုတဲ့အခါမှာအလို့သမားတွေပတ်စံမကုံတင့်မနဲ့အများကြီးကုံတာပေါ့ခင်ဗျာကျွန်တော်တို့ဒီခဏက CI လက်မှတ်တစ်ခုရဖို့အတွက်ဆိုရင်လက်မှတ်အတွက်ပို့ပေးရတာကဘယ်တော့မှမရှိဘူးဘတ်300ကျော်ဒါပေမဲ့အဲ့ဒီလက်မှတ်ရဖို့အတွက်ဝင်ခွင့်သဘောမျိုးပေးရတဲ့ဟာဘတ်1000ချီပြီးရှိတယ်ဆိုတဲ့အခါအလို့သမားတွေမှာအများကြီးနဲ့လာတယ်ဆိုတော့အလို့သမားတွေကိုတန်းချီပြီးစဉ်းစားလိုက်တယ်ဒီငွေကြေးတွေကအလဟသက်ဆုံးရှုံးတယ်လို့ကျွန်တော်တို့အနေနဲ့မြင်တယ်အဲ့တော့ကိုစိန်သေးနေလည်းဘယ်လိုစဉ်းစားလဲဒီလိုကိစ္စမျိုးဖြစ်ရှင်းမယ်ဆိုရင်ဘယ်လိုရှင်းလို့ရမယ်လို့ယူဆရခင်ဗျာဒီကတော့ပထမဆုံးဒီကျွန်တော်တို့ဟိုလုံလီလုံးဆက်ဆက်ကို
ตัวนี้มันจะนั่งชาแล้วเนาะไอ้ที่ไปชาเราจะเอาเกี่ยวกับมันสิ่งนี้ไปเอาเทปโพลิสชาจะรู้สิ่งตัวนี้สูสูว่าอะไรพี่ทำเนาะพูดง่ายๆคืออันตัวนี้ตัวนี้มันจะทำอะไรหาละก้าวเนี่ยอะไรที่มาเรื่องตัวนี้ตัวนี้ตัวนี้มาบอกเสร็จแล้วตัวนี้มาตัวนี้ ไม่ไม่ได้เลยที่ยังทำมาไม่ต้องไม่ต้องมีเรื่องอะไรมาดูอันนี้ไม่ได้ใส่ใจเราเสียตัวตุ๊กตาแบบยังเอาเนาะเป็นที่มาเยอะเชียงเป็นที่ว่าตัวเองทำอยู่ยังไม่สูบเยอะที่ยังทำเลยอันนี้สิ่งที่ทำไปไหมยังได้ตั้งเทปโพลิสชาจ้าเราอันนี้เยอะเชียงเป็นที่ที่ดูแข็งแรงเลยแข็งแรงเลยตัวอากุ้งเส้นตาอยู่สุดยอดมีดีจ้าก็เอ็ดพาร์ทเลยตาบิบูไรจ้าเลยบอกเลยอ่ามึงทำมึงเออ อ่าดีแล้วมีจ้ะอ่าดีอากุ้งยัดเชยอยู่ดีกระจายอยู่ดีกระจายอยู่ทุกสาขาเราอืมทีนี้รู้ป่ะอ่าก็มาช้าเลยมีสิ่งใดเราเดือดร้อนเสียอ่าคุณรู้คุณรู้เรื่องมาเลยอ่ะมุ่งยิ่งกงจามาไม่เข้าอันนี้เป็นมาสูงสุดในเชิงเลยเขาใช่อ่าต้องกว่าเท่าไหร่อ่าตรงนี้อ่าวุ้นชาเราไม่ใช่ตู้เลยตู้เดียวเลยยิ่งอยู่มุ่งมีไม่ใช่วัดที่สามมุ่งไปจ้าเลยยิ่งมุ่งมีไม่ใช่เป็นเนี่ย ใจว่าสักเท่าไหร่ที่นี่เช่นที่แบบถ้าเป็นชาวบ้านเลยที่รู้ไหมแต่ยังมาอันนี้แบบโอ้แต่ผมค่ะตัวบารุยารู้สึกจังใจอยู่แต่สนิทกันไม่ได้ใช่ไหมยารู้สึกเลยเพราะว่าคุณที่ตัวที่จะยืนอยู่กันอยู่ไม่ใช่เลยตัวผมจะเล่าให้ดูว่าแล้วจ่าเราเล่าว่าแบบเท่าชาสุดแล้วตัวเราเวชเล่าว่าแบบรู้ว่าเจ้าอ่านั่งชิวมองมีใส่ชิ้นแบบเท่าชาคู่กันสี่ยามาเนาะที่บอกว่าเท่าชาเรื่องเรื่องเดียวใส่ใจเราเสียแต่แกมู ที่นี่เดียร์เนี่ยนี่คือตอนเช้าผมก็รู้ว่าคุยกับเจ้าเนี่ยนั่งกินรถเช้าเลยเดี๋ยวตอนเช้าผมได้แต่ใจชุดเสียงเสียงสูบเลยอ่าลงตัวเลยฮะมาลงมาเลยอ่ะที่มันต้องมีมือสูบเดี๋ยวนี่แหละแค่นี้อ่ะมันขึ้นมาแล้วโอเคที่สุดยอดที่มาเลยสิเลยสรุปเช้าเราดีสวัสดีค่ะแล้วก็อีกเพื่อนต่างหากบอกขนาดมัวร์อะไรไม่ใช่มาได้ข่าวมาเช้าเราโอเคเลยก้าวเนี่ยบอกยังยี่ปุ่ยอาทิตย์เช้าเราแบบมัวร์อะไรไม่อันนี้ใครชิงเอาชิ้
CIN card ဆိုလို့ရှိရင်မလို့အဖက်နဲ့ပတ်သက်နေအများကြီးကုန်ပြီးတော့လုံသမားတွေကတချို့ဆိုရင်ဒီကတော့လို့ရမှန်းတော့တည်ပန်လို့မထင်ဘူးကျွန်တော်ဆိုလိုတဲ့ဘောအဲ့တော့ဘယ်လိုပြောင်းလဲသိတယ်လဲကျွန်တော်မြင်တာကတော့ကျွန်တော်တို့အဝေးကနေသတင်းသမားတယောက်နေနေကြည့်တဲ့အခါမှာကျွန်တော်တို့ဒီအဓိကကြတာကတော့ဟိုအစိုးရအဓိကကြဝင်မယ်မြန်မာတိုင်းဝင်လာတဲ့အဓိကကြလို့မြင်နေဆိုတော့အဲ့ဒီမှာကျွန်တော်တို့ဟိုဝန်ထ
ရှိလားအဲ့နေပါလေခင်ဗျာဟုတ်ကဲ့ဟုတ်ဘယ်လောက်ရှိလဲကျွန်တော်ဒီပိုင်းမှာကျွန်တော်စင်တာတွေမှာဆိုရင်စင်တာတင့်စင်တာတွေတစ်ခုမှာဆိုရင်ဝန်ထမ်းကျွန်တော်6လောက်တာကျွန်တော်ရှိပါတယ်အခုနေထားမှာဆိုရင်တော့စင်တာတက်ကဘယ်မှာရှိတာစင်တာတက်ကမာချိုင် မာချိုင်ကျွန်တော်တို့ဟို MC စင်တာပေါ့နော် MC ဆိုတဲ့စင်တာမှာစင်တာတက်ဖြစ်သတ်မှတ်ထားပါတယ်စင်တာ2ကတော့ထလီထိုင်ပေါ့နော်ခြားကျွန်တော်မဲဆောက်စူပါကန်မဲဆိုင်မှာနေပါလေရှိပါတယ်အဲ့ဒီပိုင်းမှာအခုကျွန်တော်ဖြစ်ဆက်ပြောချင်တာကတော့ကျွန်တော်တို့ထိုင်းမှာအခုလက်ရှိထိုင်းဆိုးအနေနဲ့ကျွန်တော်တို့မြန်မာလူမားတွေကိုကျွန်တော်အလုံးရင်းနဲ့အိမ်ပြန်တဲ့အတွက်အပြန်လည်ပြီးတော့သူဘက်ကနေဥရိပိုင်းဆိုင်ရာတွေဖြည့်လျှော့ပေးလာတာလေးရှိတယ်ကျွန်တော်တို့ထိုင်းလို့မောင်ဝင်ကြီးကနာအထူးစီဝေးဝဲတွေလုပ်ပြီးတော့အဲ့ဒီပိုင်းမှာကျွန်တော်ဘာတွေ့ရလဲဆိုတော့အခုညညာကြတခုထွက်လာတယ်ကျွန်တော်အထောက်အထားလုံးဝမရှိတဲ့ထိုင်းရောက်မြန်မာလူမားတွေကိုကျွန်တော်တို့ CI ဆောက်လုပ်ပေးမယ်ကျွန်တော်ဝက်ပါမီပေးမယ်ဗီဇာပေးမယ်ဆိုတာမျိုးတွေတရင်ထွက်လာတာပေါ့နော်အဲ့ဒီပိုင်းမှာလည်းကျွန်တော်တို့ဒီပိုင်းအောင်ဘက်တင်နဲ့ CI လုပ်ခဲ့သလိုမျိုးကျွန်တော်တို့လူမားတွေတတ်တာတဲ့ဈေးနှုန်းနဲ့ထိထိရောက်ရောက်နဲ့မမှန်ကန်ရနိုင်ပါမလားဒါကိုကျွန်တော်ကျွန်တော်မြန်မာလူမဝင်ကြီးဌာနနဲ့ထိုင်းလူမဝင်ကြီးဌာနနဲ့ပြန်လည်သုံးသပ်ပေးဖို့ကျွန်တော်ကထပ်ဆင့်ပြီးတော့တောင်းဆိုခြင်းနဲ့ထောက်ထားမရှိတဲ့လူမတွေစီရင်စာအုပ်ရသွားတာမှန်မှန်ကန်ကန်နဲ့ဈေးသက်သာနဲ့ရပါမယ်ဆိုကျွန်တော်တို့လူမကြီးလုပ်တဲ့လုပ်ဆောင်တဲ့ဖွဲ့တွေချိုးဆိုပါတယ်အဲ့ဒီပိုင်းမှာအခုရသွားမဲ့အချိန်ကလည်းအရန်တိုးပါတယ်2018သုံးလပိုင်းဆိုရင်ပြန်ကုန်မဲ့နေတာအဲ့ကြတော့ကျွန်တော်အဲ့ချိန်ကျရင်ရောဒီတန်းရှိတဲ့လူမတွေကိုအလင်းရန်နဲ့နောက်ထပ်အခြားစာအုပ်ကြီးတို့မဟုတ်နောက်ထပ်ဘာထောက်ထားထုတ်ပေးမှလဲဘယ်လိုပုံစံနဲ့ဆက်သွားမှလဲဆိုတာကိုကျွန်တော်တို့သိကျင်တယ်ဘာဖြစ်လဲဆိုတော့အဲ့လိုမျိုးအချိန်ဟထားတဲ့နေထားမှာဆိုရင်ဒါထိုင်းအာနာပိုင်းတွေတချို့အာနာထိုင်းရဲတွေဖန်ဆီးမှုတွေဒေတာပေါင်းစုံတွဲမှာဖြစ်ပါတယ်လက်ရှိထောက်ထားပြည့်စုံနေတဲ့အနေထားတော့မှာကျွန်တော်တို့ချွေရင်းနဲ့ထောက်ထားတွေရှာပြီးတော့ဖန်ဆီးနေတာတွေရှိတဲ့အတွက်ကျွန်တော်တို့ထိုင်းစိုးကဖြည့်လျှော့ပေးလိုက်တဲ့ဥပဒေပေါ်မှာလည်းကျွန်တော်တို့မြန်မာလူမဝင်ကြီးဌာနကပြန်လည်သုံးသပ်ပြီးတော့ဒီအနေထားကိုကျွန်တော်ဖြစ်တင်လားမဖြစ်တင်လားဆိုတဲ့အနေထားမျိုးလေးတွေကျွန်တော်ကဖြည့်ဆွတ်ပြီးတော့ပြောချင်တယ်ပြီးတော့အခုပြည်တော်ပြန်သွားတဲ့လူမကြီးတော်တော်များများပြန်တက်ကြမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့လိုအနေထားမှာကျွန်တော်နေဆက်ကိကနေတဲ့ဆင်ကျွန်တော်တို့တချို့ထောက်ထားမပြည့်စုံ
ชาวท่าที่คุกคุชินี่จะได้ประมาณยี่เจ็ดยี่มาบีเจ็ดตัวอะไรลุยเจ้าเวมเอสุยน้อเนื้อสักกี่กันนี่ไปเรื่องกูเจ้าลุยอะไรเส้นดามีอยู่เพื่อนบีรอเรื่องกูเจ้าเวมลุยอ๋อเจ้าสิ่งเป็นนายกูเข้ามาเลยอู้ว่าจันทร์ที่เรื่องนี้มาไม่ปองเนื้อเราเองเราเส้นเราจันทร์ที่ตามมาหนังเงาอุลามาชาวดาวันนั้นเราต้องมาจานี่เลยตายนามาส่วนจันทร์ที่เราเป็นลูกมาเลยใช่ไหมเนี่ยจันทร์ตัวเองวุ่นวายยังเอาเงินมาไว้จันทร์ไอ้ไปเลยกูเชื่อสับเจ้าเนี่ยครับพี่ลูกจันทร์ดีซีไอซาวกูจันทร์ที่ดีจะจับลูกไปบาลูกจ้องสูงเนี่ยอะไรส่วนช่วงเนี่ยอะไรมาดีซีไอซาวชิชิเนี่ยพันธุ์นี่น่าเชื่อจันทร์ยินเนี่ยเว้ยจันทร์ป้ายองไปลาลูกเดมาใช่หรือมาใช่เส้นทางนี่มาป้ายองไปลาลูกป้ายองไปเนี่ยซีไอซาวลาทุกเดลูกมาเอาพันไรบาทไทยอ่ะซีซีไอซาวก็ต้องรู้ไม่เอาสูบีดอพันมาอันนี้มีปงนามีดีแล้วด้วยพี่มาพี่นี่เลยพี่ลูกจันทร์เช่นห้าบอลเลยนี่ทำมาเลยลูกมาเรียนยาอยู่ปงในเช่นเนี่ยดีตั้งในชีตีในชีพี่ก็คงไม่ลูกมาเรียนตั้งมาทำอะไรนั่นเราเสียต้องระวังมีจันทร์รู้ว่าจ่อได้ใช่ไหมปีอย่างลูกปีไหนมาล่ะเราแค่ท่องท่าตะคุติดคุถ้าเราจะน้อมเปลี่ยนต้องได้ใช่ไหมบ่เนาะอันนี้มาไว้จันทร์ท้ายอันระวังเนี่ยบอลงยี่มาลูกมาเรียนบอลงกันนะเช่นขัดดารามาแต่ในมือนี่สูไล่พันเลยจันทร์ลองน่าลูกเบสูบีอ่ะจันทร์ยี่มาลูกมาเรียนแต่ในมือนี่สูลูกไปยี่มาบอลงนี่สู้กันยาเช่นนี่ไล่กันอะไรๆจันทร์แล้วก็เข้าเวทท่องเยาว์ยาวอะไรลูกมาเรียนอารมณ์มีอะไรชี้ตัวเจ้าหนูเขาเราพี่ตัวเองเนี่ยไอเดียนั่นลูกมาเลยที่ลูกพันนาลีชี้เนี่ยเจ้าหนูมาใช่มาส่วนเองเจ้าหนูเขาเราพี่ตัวเนี่ยลูกมาเลยมีจังพี่อ่ะวันนี้พี่ก็พันที่จามีอะไรคิดซะซะชี้เลยไหมเจ้าหนูมีมาใจยุ่งเนี่ยมีมาสู้อะไรกันที่เดียวพี่อาไปไหนนะเจ้าหนูไม่ชี้กูจะที่เลยสลับพันที่เหนียวไหมท้ายนั่งไงมาเจ้าหนูอย่าบอกเรื่องที่พันที่มือเลยจะทำท่าจ้องมาเจ้าหนูท้ายนั่งไงอนาบายชูท้ายเยชูอ่ะกูเชียร์ดีพันธุ์นี้ลงมาเลยจะรู้มาใช่เนี่ยนี่เราปูซูไว้กูเชียร์ดีพันธุ์นี้ลงมาโอเคสรุปอุตส่าห์เอาเราจะรู้ในคู่สื่อท้ายสวากาที่ยามาลุตมาเรตุลูอัดเดอคู่ลมอยู่เท่าท้าเรลูกคู่ด้วยจะรู้ยาบ้าเดียชิเซไปไล่ชาวลาบเนาะชาวลาไปไล่บีสรุปจะรู้ไอ้ชาวลาเดี๋ยวมาจะรู้สวยอันนี้เนี่ยปารีลูกสองเต็มทะเลสรุปอุตส่าห์เอาสวยดีว่าที่ก็สวัสดีตลอดว่าที่ C I เนี่ยพัฒนาวิธีการจันทร์ดีเพื่อที่จะมาลูกผู้กู้จะมาเลยแต่ตัวเราคนละเนี่ยมาเลยแต่ C I ก็เราอยากยิบสุดจะน่าพัสดุจีโร่ไหมสุดจะจันทร์ว่าที่สวัสดีเราด้วยไอ้น้องซูซี่พัสดุอัตเตอร์ลูกเยอะเลยอัตเตอร์ลูกเยอะเลยสุดว่าที่ไอ้น้องซูซี่เนี่ยจันทร์ดีมาปุ่งเดียวจันทร์สวัสดีเราด้วยชีวิตเราตัวมาสุดละที่ยังโง่หนูที่แบบแมนลีรู้อะไรแต่ตัวเราเอ็มยูรู้ตัวมาดีกว่าผมคุมามวยบีโร่คุมาจีเนลุตมาเลยชีเดสิบเบสิบแดนจอมรูดงั้นเนี่ยพอเออทีเนเนซ่าดิตาเนี่ยมาลูกคุณยิ่งชอบเอาเดนบีเย่บีอาเต็งซีขยามูดีจอมูเลปีลาเลอตุมาเรชีเลยสุดอดีเซมาจันโอนี่เนี่ยตอนมีนาการดีซีแอนทูบีลาโอรอจันโอนี่เนี่ยเราหูมะกาวเล่าที่เราไม่มีจริงซีแอนทูบีเอ็ดามิสเนตโรจามาบัพเฟลส์สุดอดีเลอตุมาอันยาสุดอะไรประมาณวิปยานุชินตุรุมาตุรุเบียวอามันออกมาตีเลอตุมาเรชีไอ้น้องซูซีนรู้มาเปล่าเนี่ยสุดอวิลามาชีแล้วสุวรรณเนี่ยแต่แกลุ้มยาสวัสดีลุ้มอยู่สาวจีลูกคนแรกนี่กูทบทวนในโซลูชันเลยดีกว่าพิเศษยามาดีเนี่ยมาในงานรับเชิดในโซลูชันเนาะจังหวะที่วันสต็อปซับเลยที่ลบอยู่เนาะไอ้น้องซูซีจังหวะสวัสดีมาเปล่าเนี่ยจังหวะมีอะไรรู้ยังลบไปยังถ้าตัดติดยี่จีเลยคู่จังหวะนี้เนี่ยในเรื่องสวยงามชีเลยมันนี่รู้ว่าท้ายสวัสดีสวัสดีก็ได้จังหวะที่นับเพ็คในงานสวยอะไรเนี่ยจังหวะที่ช่วยเหลือยี่ในมือเราท้ายสวัสดีหัวว่าสั่งงานอะไรเราไม่รู้ที่คนยืนส่งเนี่ยทับฟีดลุ้มอยู่เลยชีเลยมันนี่เราเจอสิ่งสวัสดีเลยที่มาบ้ามาเท่าทำมิชีเลยเราต้องมาเลยที่กูอยากลงงานสิ่งขอลาบีรอแล้วมาปูนุยาเลยซีแอนลูกพี่แม่แต่พี่แม่ตัวเนี่ยลูกพี่แม่แต่ตอนนี้สั่งงานยังไม่เสร็จเลยอะไรดีนั่นเสรีเลยคู่ดีแล้วนั่นเสรีเนี่ยมาสามเองลูกพี่แม่แต่ตอนนั้นเสรีเนี่ยสั่งงานยังไม่เสร็จเลยสุดท้ายเราจะสวัสดีเลยตอนนี้สิ่งเราต้องมาเลยสั่งงานยังไม่มาที่สวัสดีเลยลูกมาเลยสั่งราคาเลยกูชอบคู่เวชีไทยต่างงานลูกมาไอ้ที่ชอบคู่มาตอนลูกมาสุดท้ายท้ายในงานมาชีเดปีเนี่ยคนนั้นสักชอบปีเนี่ยลงมาเนี่ยมาปีละเนี่ยเนี่ยมาชีเดช่วยจะมาชีเดช่วยเนี่ยชีเดไอ้ดูเรื่องไอ้ที่เซ็นทรัลกูลาวูจามาเลยแต่แค่ท่านชีเดมาชีท่านชีเดมาชีเนี่ยแต่ที่กูเห็นก็ว่าไอ้เรากูลาบีก็เลือดมาเรื่อยๆเลือดปีบ้ามันล่าสุดเลยกูสู้ยังไม่ชีเดสรุปตีจานาคู่ก็รอที่บลูนี่เนี่ยแบบที่ท้ายในงานมาเนี่ยที่สามีเนี่ยมาท้ายสุวรรณก็เลยเนี่ยมาช่วยเปล่าเลือดมาเรื่อยๆแต่ยาวกว่ายี่สุดเลยมูดูอ่ะตัวนี้เลยดาการจันทร์รู้มีมาสู้อะไรแต่คนกลางรู้จันทร์รู้จังเลยแต่เช่นนี้มาเวจันทร์มีมาสู้อะไรเนี่ยตัวรู้เป็นเส้นเดียวเนี่ยมีมาสู้อะไรท่านาสัญญาดีดีบอกโอ้ลาวาการู้ปีเดียวรู้จันทร์รู้ตัวมาวุ่นจีรู้มาชีเดที่วุ่นนั่นอยู่ยันยาตงบีรู้สนิทจะจันทร์รู้วันสต์ซาฟิลลูบีรู้รู้ตัวมาเรื่องแต่ยาวเวรู้แต่งเวรยาวรู้ปียาเมนับแต่เช่นจ้ารู้แต่ยาวเวรู้เนี่ยร้านเนี่ยรู้ตัวมาคนยืนชูเป้าขันยาเลยละชูเป้าขันยาเลยเนี่ยไรงูนั่นเสร็จลีน่าอีกด้วยตัวหน้าเนี่ยจันทร์รู้ยังสู้ยาวเวรนี่
ตัวนี้มันจะเราดีอาชาอยากไปเพื่อจะรู้เนี่ยป้องนี่เราตัวเราอุบัติเหตุจังยาคุณยิ่งสองยาปีไหนเนี่ยโอ้ป้องกันด้วยเพียงรอดไหมอุบัติคุณจะเราดีก็ต้องดูตามมุดาเราตัดเดือนจ้าวอยู่จะน้องดูตามมุดคุยสิเลยเนี่ยมาเชื่อบ้างหรือเปล่าเลี้ยงอพันธ์ขันที่หาอะคุณจะเราดีอุ้มเนี่ยปัจจุบันดีเสียลงไม่สิเลยจะเราเลยไอเราตัดเดือนชาเลยมาอีกแบบนั้นสุดเลยตัดเดือนชาอีกมาจะเราว่าเราโอ้อายุโกนู่นอายุตายไปลาบย้อนนี่แหละที่สาลุชินตัดเดือ
ကျွန်တော်တို့တပ်မှုနဲ့ပတ်သက်ပြီးတော့စနစ်တကျဦးပေါင်းဆောင်ရွက်မှုကျွန်တော်တို့တိတ်မတွေ့ဘူးရှိဘူးအဲ့တော့ပြည်မင်းအောင်ဦးသူချစ်ဖြစ်စဉ်ကျင်တာပေါ့အစိုးရဘက်ကတကယ်ဟိုစနစ်တကျနဲ့ one stop service တွေအကုန်လုံး ကျွန်တော်လက်ကမ်းကျူစွာထားတဲ့ထောက်ထားမှတ်မှန်ကန်အဲ့ကြကျွန်တော်မြန်မာစိုးရဘက်ကအင်အားဖြည့်ပြီးတော့ဝန်ထမ်းအင်အားဖြည့်ပြီးတော့လှုပ်ဆောင်ပေးရုံပါပဲကျွန်တော်အဲ့နောက်အဲ့ထက်ကျွန်တော်ထပ်ပြီးတော့ရေးကြီးတစ်ခုကျွန်တော်ဖြည့်ဆွပြောချင်တာကခုနကတော့အငယ်ဦးကြီးချက်လည်းပြောသွားသလိုမျိုးကျွန်တော်ထိုင်းနိုင်ငံရောက်ရွှေပြောင်းလှုပ်သမားတွေကိုကျွန်တော်မြန်မာစိုးရအနေနဲ့မြန်မာလူမအုပ
ောက်ခံ background ကောင်းကောင်းပေးပြီးတော့ကျွန်တော်ကာကွယ်စောင့်ရှောက်မှုတွေအဲကျွန်တော်ပေးနေခြင်းတယ်အရင်တော့ဆိုရင်ကျွန်တော် AC ဘက်ပါဝင် FD ကျွန်တော်တို့မြန်မာတိုင်းရုံးကော်မတီဖြစ်ကျွန်တော်တို့ဖွဲ့ခဲ့တယ်အဲကျွန်တော်အဲ့ဒီအပိုင်းလေးတွေကိုကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့မြန်မာဆိုရဒီသမရာဒီကျွန်တော်တာမကြီးတင်မှာဆက်လက်ပြီးတော့မြန်မာတိုင်းရုံးကော်မတီဖွဲ့ပြီးတော့ကျွန်တော်တို့လို့မကူညီစောင့်ရှောက်ရေးတွေကိုဒီထက်ပိုထိထိရအောင်လို့လုပ်ပေးနေခြင်းပါခင်ဗျာကျွန်တော်အဲ့ဒါဖြစ်ဆက်ပြောခြင်းပါကျွန်တော်မေးချင်တာကိုရဲမင်းကတော့ဝါပါမယ်မရှိတော့ဟုတ်ကဲ့ကျွန်တော်ဟိုဝက်ပါမယ်ကျွန်တော်ဟိုယာယီရက်ဆိုင်ထားတဲ့ပုံစံမျိုးပေါ့နော်အဲကျွန်တော်ဟိုစာအုပ်ထိုင်းနိုင်ငံဆိုတာနဲ့တရားဝင်ခေါ်တဲ့စာအုပ်မျိုးကျွန်တော်ဟိုတရားဝင်တန်ဆောင်ခိုင်းတာလေကျွန်တော်အဲ့ကိစ္စကကျွန်တော်ထိုင်းနိုင်ငံတိုင်ရုံးမှာလာရောက်ဆောင်ရွက်တာပါအဆင်ပြေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီ policy ဘိုင်းမှာဦးထူးချင်းနေလဲတစ်ချက်တစ်ချက်တော့အစိုးရဘက်ကချက်ချင်းအကောင့်တွေပေါ်ဖို့ဆိုရင်ဘယ်နှခုလောက်ဖြစ်မလဲအဓိကတော့တစ်တစ်ချက်ဒီတိုင်းဆိုရတယ်အခုကလမ်းပြီးတော့ကမ်းဟန်းတာရှိတယ်မြန်မာရှိတော်လို့သမားတွေကိုကျွန်တော်အစိုးရပြောရလို့ပဲသူတို့စေတနာရှိသည်မရှိသည့်ဖြစ်စေတရားဝင်အောင်သူတို့စူးစမ်းလုပ်ပေးတယ်ဟုတ်ကဲ့ဒီအချိန်မှာမြန်မာဖက်ချန်းကနေပြီးတော့ကျွန်တော်တို့ဒီအဲ့ဒီဟာကိုပဲလက်ရောပြီးအစွတ်ပြောတဲ့ရက်ကိုပေါ့ရက်ကိုတော့ကျွန်တော်တို့ကဒီတန်းနဲ့ရှိတယ်ဆိုတော့ရက်15ရက်တွင်းဆိုတာမဖြစ်နိုင်ဘူးနောက်ပြီးတော့စင်တာကလည်း6ခုပဲရှိတယ်မဖြစ်နိုင်ဘူးနောက်တော့ကိုယ်ပုံရေးကြည့်တာကဗမာပြည်ပြန်လာပြီးလို့ရှိရင်အလုပ်သမားအများစုကျွန်တော်တို့မေးတဲ့အချိန်မှာ60ကျော်ကြာခန့်တော့ဒီထိုင်းနိုင်ငံကိုပဲပြန်မှာသူတို့မှအလုပ်ရှင်လည်းရှိပြီလားပဲသူတို့ကလက်မှတ်ပဲယူလက်မှတ်ပဲဒါမှမဟုတ်အဲ့ဒါလေးကိုကျွန်တော်နေဆက်ဒေတာတွေမှာအစွတ်ပြောတဲ့တစ်ခါတည်းတစ်ချိန်တည်းဈေးနှုန်းချိုးသွားကြတယ်သာပြရအောင်ဒါအစိုးရဖြစ်နေတော့သူတို့လုပ်နိုင်တယ်တကယ်လို့တိုင်းပြည်ကိုစေတနာရှိတဲ့ကိုလူမျိုးပေါ်မှာအကာအကွယ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့အစိုးရအနေနဲ့လုပ်ဖို့လိုအောင်အလုပ်ဖြစ်လို့ကျွန်တော်ထင်တယ်။ဒါအမျိုးသားရေးတရအနေနဲ့အမျိုးသားရေးတရအနေနဲ့လုပ်ဖို့လိုအောင်ဒါဖြစ်လို့ဆိုတော့လေးသန်းဖြစ်နေတယ်ကျွန်တော်က။နောက်တစ်ခုကဒီလူတွေကတကယ်ကိုဟိုထိုင်းနိုင်ငံမှာသွားပြီးတော့ဒီတိုင်းပဲဟိုနေပြီးတော့အပျော်နေတဲ့လူတွေကနည်းနည်းပါးရှိတယ်လို့စနစ်တကျငွေကြေးစုဆောင်းဤပညာစုဆောင်းပြီးတော့ကိုတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်ပြန်လာပြီးတော့လုပ်ကင်နေတဲ့ရှေ့တော်လို့သမားတွေအများကြီးကျွန်တော်တွေ့နေရတယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီဆွေးနွေးကြတာထိုင်းနိုင်ငံရောက်ဒီမှာလူသမားတွေအရေးဖြစ်ပါတယ်ကျွန်တော်တို့ဒီ RFA မေးပြဆေးကိုအစီအစဉ်ရလဲစက္ကန့်ပိုင်းအတွင်းမှာပြီးဆုံးတော့မှာဖြစ်ပါတယ်ခင်ဗျာနားဆင်ကြည့်ရှုကြတဲ့ RFA ပရိသတ်တွေထိုင်းနိုင်ငံမှာရှိနေပြီးတော့မှာကျွန်တော်တို့ online ပေါ်ကနေ Facebook ကနေကြည့်ကြတဲ့ထိုင်းနိုင်ငံရောက်ဒီမှာလူသမားတွေကိုလည်းကျေးဇူးအထူးတင်ရှိကြောင်းပြောကြလို့ပါတယ်ပါဝင်ဆွေးနွေးပေးတဲ့ဦးထူးချစ်ကိုရဲမင်းဦးစိန်သေးတို့ကိုလည်းကျေးဇူးတင်ကြောင်းပြောကြလို့ပါတယ် RFA ရဲ့စနေနေ့ည Radio အစီအစဉ်တွေလဲမကြခင်မှာပြီးဆုံးတော့မှာဖြစ်ပါတယ်။နားဆင်ကြည့်ရှုကြတဲ့သောတာရှင်မြန်မာပြည်သူအပေါင်းကိုစိတ်နှဖျားစမ်းမချမ်းသာကြပါစေခင်ဗျာ Listening to Radio Free Asia.